ไอ้ตะเหมียมาตัวจ้านเนาะจีนหม้อนี่มาชื่อเนี่ยปิ๊ดซี้เนี่ยอกลงอยู่ว้าเนี่ยเพียงไต่ท่าเนี่ยชุยทัวไอ้ชุยเราเนาะป้าย้ายพี่แล้วชุบอยู่ทัวล่ะตีว่ามาวินไหนซ้าไหนเนไหนน่ะဆိုလို့ချစ်ဥပြီးနေမယ်จม่าอပြူยี้ဆိုပေမဲ့ကိုပြည့်စီကိုထင်းထင်းသိမ်းသိမ်းနေတတ်ပါလေအာရှင်ယူရှင်ယူဟောတော်တော်ရှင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 ်အာဝါဘာပြည့်စီဘလောက်တော့ရှိရဆိုငါသိရဲ့နော်ဟမ်ခဲလို့ဝန်ကြည့်နေတာလေစက်ခဲနေတာလေဩမလိမ်ပါဘျာဘရားသူမိုးချိုးပြည့်တယ်မြန်မာနဲ့ညာသူ့တော်တက်လို့ရတော့လေသူကဟိုက်လို့ပြုံးပြုံးနဲ့အတက်ခံတယ်ရှိတရလေငါ့ကိုချစ်ရဲ့ချစ်ရဲ့我都怕他劈断了。ကျေးဇူးပဲနော်ဟုတ်ကဲ့တော့အဲ့ဒီထားလိုက်ဦးရလားချပါအေးစစ်ချာဟုတ်ကဲ့စစ်ချာကိုယ်နေထုံမှဖြစ်မယ်ကိုယ်နေထုံလို့ရခုံခုံဖြုတ်လိုက်ဘယ်တော့ကမလို့လို့အာအာကျွန်တော်မသိဘူးလိုက်တာဒီလိုက်တာဒီတိုင်းရှာလေခုံဖြုတ်လို့မရအောင်တော့အားလုံးပဲလေကျွန်တော်တို့ကိုရိုက်လိုက်ဟာမင်းငါးစီကိုလာတာမဟုတ်လားဟုတ်တယ်ဟုတ်တယ်ဘာလို့နေရอ๋อเจ้าน้องเลซ่าซาไปเผาะออกเลยอ่ะช่าเลยล่ะเนี่ยบุรุษเลซ่าเลยกวยเลซ่าเลยฮะเมียง่ายไอ้ชิ่ยောက်นี่บีเลยไอ้ที่สายุกะหลุดีหลุล่ะอ๋อหอดตาเว้ยอ่ะเดี๋ยวหน่อยอืมเลซ่าช่าตามหลุดออกเว้ยฮะฮล่ะโอเคอ่าขะมะกูไหนมั้ยลิปกโกดีแลนเนี่ยดีไอ้เลซ่าเปียวบีง้าลาดาลิหอดดิลิอะน่ะจะดีฉันชิ่ยောက်ลาดาบ่ดีฉันชิ่ยောက်ดาตองมาขะมะดีฉันเลซ่าโอเปลี่ยนชาณีได้เฮ้จุกกูแลค้ายได้ฮล่ะอะกุญีด้านออกอ่ะเว้ยตึดมาอู้จองๆเนี่ยไอ้เล็กกูเป็ดดูๆเว้ยอ้าวแล้วเปล่าวะเฮ้ยไม่ได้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 ไม
ဥစ္စာတော့နိုင်တာမဟုတ်ဘူးလေလိမ့်စားဆဲပဲတကယ်ပြောက်သွားတာအဲ့ဒါတော့ကျွန်တော်ပြန်ရှာတာမရှာလို့လည်းမရဘူးလေကိုရိုးအင်းရရုပ်ရက်ပြောင်းတာဘယ်လိုလုပ်မလဲဟာမင်းနဲ့ငါနဲ့ဟိုတနေ့ကပဲအဆက်အသွယ်ရသေးတယ်လေမင်းရန်ကုန်လာမယ်ဆိုတော့လာခဲ့ငါစောက်နေမယ်လို့တည်တည်ချာချာမှားထားတာငါရုပ်ရက်ကြီးအိမ်ပြောင်းပြေးပါမလားအဲ့ဒါကျွန်တော်မသိဘူးပြကျွန်တော်ဘက်ကစစ်ဖြစ်အောင်လို့တော့စမ်းမှာကွာမစဲရန်လဲအောင်ပြီးပြီဒီလောက်ထိကြောင်တော့မဖြစ်သင့်တော့မင်းပြောတော့ကွန်ပျူတာသင်တန်းတွေတက်မှာဆိုဟုတ်တယ်လေဟုတ်တယ်အေးအဲ့ဆိုရင်ခုချိန်ကစပြီးတော့မင်းရန်ကုန်မြို့ကြီးကိုရောက်လာပြီဥတူတူအတတရတွေမလုပ်သင့်တော့မင်းနေတဲ့ဇာတိမျိုးလို့ကျင်းကျင်းလေးမဟုတ်ဘူးအာအဲ့တော့ကျွန်တော်လည်းသိပါတယ်ဗျရန်ကုန်မြို့ကြီးဘယ်လောက်ကျယ်လဲဆိုတာကားစီးတာနဲ့လည်းကျွန်တော်ခန့်မှန်လို့ရတယ်ဟေးအပြာကြီးစီးရတော့ပါဟုတ်တယ်ဟိုင်းဗျာပြောဆိုရင်လုပ်လာပြန်ဟုတ်ခဏနေပါဗျာကိုကြီးကလည်းကျွန်တော်အကြောင်းသိရတာနဲ့ကျွန်တော်ဘုရားမှာចောင်းဆိုင်နေမှာတပန်းလုံးနေရအပြင်ဘူးသူတော့လည်းနဲတယ်ဗျာမိဘတွေလည်းအပြင်မလွတ်ဘူးအဲ့တော့တောင်းတော့ကိစ္စကျွန်တော်ဘယ်သိတော့မလဲမသိလို့မရတော့ဘူးလေကွာမင်းကလည်းဆွန်းဆွန်းဆာဆာတက်လာတယ်မင်းမိဘကလည်းယုံလို့ငါ့စီကိုလွတ်လိုက်တယ်ဆိုတော့ငါ့မှာတာဝန်အပြစ်ရှိကိုကြီးတာကြီးကျွန်တော်တော့ကိုကြီးတာကြီးတာဝန်ပို့စရောက်ဗျာအဆောင်ကိစ္စအဆင်ပြေလာပြေလေအော် okay ငွေရေးကြေးနေရာထိုင်ခင်းပတ်ဝန်းကျင်အစားကွာအားလုံးကောင်းငါစီစဉ်ထား thank you အဲတခုကမင်းမယ်ပြောပါပြောအဆောင်အတူနေတဲ့လူတွေကမင်းပေါ်လူလဲကြမှာဆိုဟာဒီလိုဘယ်ဖြစ်ခံလဲကျွန်တော်နာမည်တဒိုးတေစဆယ်လောက်နှစ်ချင်းမှ online ရှော့တော့မတွေ့နဲ့သွေးမရှိဘဲနဲ့ရန်ကုန်မြို့ကြီးကိုတယောက်တည်းတက်မှာခုနလိုက်စားဆံပြည့်သူဟာကျွန်တော်ဒီလွဲနေတော့မယ်လွဲနေတော့မယ်မောင်နဲ့လည်းဘယ်လိုခေါ်လဲ။ကျောင်းနာမည်သတို့တေတာပါခင်ဗျ။ဟဲ။လိုက်တယ်လိုက်တယ်။ဟိုနာမည်နဲ့လူတွေတော်တော်ကိုလိုက်တာပဲနော်။ဟုတ်ကဲ့။အော်။ဆယ်ရန်အောင်တော့ကအမှတ်ကောင်းလို့ဒါကွန်ပျူတာနဲ့တက်ခွင့်ရပါဘောနော်။ဟုတ်ပါတယ်ခင်ဗျ။ဟုတ်ပါတယ်ခင်ဗျ။ဒီဘက်ကအတော်လိုက်။ဟုတ်ပါတယ်ရှင်။ဟဲ။ဘာလို့ဘာလို့မဟုတ်ဘူး။ဟိုဘာတော်လဲလို့မေကဘာတော်လဲလို့။ဥလေ။သူ့အမေရဲ့အမ။အာ။ဒါပေမဲ့ဟိုညီကိုလေးလို့နေကြတာပါ။ဟုတ်ပါခင်ဗျ။ကျွန်တော်ဒီချန်ကုန်တက်လာတယ်ဆိုတာလေကိုကြီးတာယူအာကိုကြီးတက်လာတာအခုဒီကိုရောက်တော့အဲဒီကဟောအီတီတာပါဘယ်လိုဒီကမှအီတီတာပါကျွန်တော်အာကူပါမှာဟမ်မောင်လေးရယ်ဘုတကင်းရမ်းတော့လေမောင်လေးအာကူတာမအချစ်ချစ်နဲ့ကြီးတာဝန်ယူချင်ပါတယ်ဟိုဒါမဲ့လေမအတိဆောင်မှာအမြဲမြင်နိုင်ဘူးလက်ကမတက်နိုင်လို့လားဟုတ်ကဲ့အာဘာလို့မတက်နိုင်မှလဲဒါကျမအမမညိုပိုင်တဲ့အဆောင်ရှင်မညိုကလေကိုဝေရှိနေလို့မိသားစုနဲ့အပတ်ဖြစ်ခီးထွက်သွားတယ်ဒါကြောင့်မို့ကျမလာပြီးခဏအုပ်ချုပ်ပေးရတယ်အဲသူတို့မိသားစုပြန်လာကျမကျမရင်ကျမပြန်မှာဟုတ်ကဲ့ဘာလို့ကျမလေးဘာလို့ပါလဲမောင်လေးပြေးပြောလိုက်ရအောင်မောင်ကဘာဘာအောင်ငယ်တယ်နော်မမလေးမောင်လေးမမရဲ့ဖုန်းနံပါတ်ပေးထားမယ်အရေးကြောင်းရှင်မမစီအချိန်မီဖုန်းလာဆက်လိုက်ပြီလားဆက်မယ်ကျွန်တော်ဆက်မယ်ဟဲ့ဘာလို့နေအခုချိန်ဒီဟိုဒီအဆောင်နဲ့ပတ်သက်တဲ့ကိစ္စတွေဘာမှမပြောသေးဘူးနော်အာပြောမှပြောမှဒီမှာနေပြီဆိုတော့အတူတူအိတ်တူစားရမယ်နော်ဘယ်သူနဲ့လဲဟမ်မဟုတ်ပါဘူးဟိုဒီအဆောင်မှာလေ၄ယောက်ခန်းလို့၄ယောက်ခန်းလို့စီစဉ်ထားဆိုလေအတခန်းပေါ်အချင်းချင်းအတူတူအိတ်ရမယ်အတူစားမယ်အဲ့ဒါကိုပြောတာပါဟုတ်အဲ့လိုလားအင်းဟိုပါလေမောင်လေးနေရမှာကအခု၄ယောက်ခန်းမှာလေ၃ယောက်ကရှိနေပြီအတယောက်မလိုနေဆိုတော့မောင်လေးအိတ်ခန်းမှာနေတော့နော်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါမောင်လေးပြောပါအရက်တေစာမတောက်စားအောင်နော်ဝူရစ်စေးလုံးဝမတုံးဆွဲရဘူးပြီးတော့လောင်းကစားမလုပ်အောင်အဆောင်သူအဆောင်သားအချင်းချင်းရမဖြစ်ရဘူးဟုတ်အဲ့တော့တော့စိတ်ချပါဟုတ်ကျွန်တော်တို့ကအင်ပတန်ယူတာဟုတ်သူများအနိုင်ကျင့်မှာတော့စိုးနေတာအဲရှင်နေရနေမောင်လေးယူစားမထားအောင်နော်အဲ့ဒါအဆောင်စည်းကမ်းထဲမှာပါလို့လားအော်မာလမာလတိလာဟိုကိုမောင်လေးအရွယ်ဆိုတော့လေဟိုဟိုဟာလေးစေတနာနဲ့ပါမဟုတ်တာရဖြစ်ပါဆိုလို့လေရရမင်းပြောပြဟုတ်ကဲ့ရပါတော့အခုအမပြောတဲ့အဆောင်စီးကဲနဲ့အားလုံးကျွန်တော်လိုက်နိုင်နေပါတယ်ဟိုအဆောင်နာကဘယ်လောက်လဲမသိ500ထုံးပါအတန်းလိုက်တော့ရထုံးပါဘူးတက်တယ်တက်တယ်ရတယ်မဘူးရမောရမလို့တာလားအေးငါတော့ဆိုက်ရတော့ပါပဲတောင်းခွဲတောင်းခွဲမောင်လေးရထုံးပါဘူးဟုတ်ပါအောင်မောင်လေးကဲမောင်လေးတို့မိတ်ဆက်ပေးရအောင်မယ်။မောင်လေးတို့တော့ရောက်နေအတူနေမဲ့အခန်းပေါ်ရောက်လာပြီ။သူ့နာမည်ကဒိုးသေးစာ။ဟုတ်ကဲ့။တွေ့ရပါမယ်။တွေ့ရပါမယ်။တွေ့ရပါမယ်။ကျွန်တော်နာမည်ကင်ကြီးပါ။နော်ဦးငိမ့်ပါ။ကျွန်တော်ကလင်းမပါဗျာ။ဟုတ်ကဲ့။ကျွန်တော်လည်းတွေ့ရဝမ်းသာပါ။ကျွန်တော်ညီကိုရင်းလို့မတူ။ဟုတ်ကဲ့။ညာ။ဟုတ်ကဲ့။ဒါမောင်လေးအေးရမယ်ကနေနော်။ဟုတ်ကဲ့ပါ။အားရညီလေးတွေကိုကိုယ့်ရဲ့တူကိုအပ်ပါလေကွာ။ဟို
你给我都包他比了上下家。好，再见吧，再见吧，哎，再见。给我忙着是干多少呢？我妈妈哩一路洗的了，哪里呢？奶奶了。给，没来你屋台我先别到位去了，那轮到家里我们，别来找我们。好的。让你家人来来我们过。好的，好的。我说上班的家是不？老老家了，我长大家了。哥，我还工作在边呢。哦，还是有。哎，现在呢？现在一天在屋打了，工作一天在屋。啊，工作一天在屋里，那边有上呢。哦，那边呢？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 那边对呀，过一段你们要哎呀那个，大爷过爷过，那个那吵没有没有了，都为什么嘛的？那你搞哎嘛亏个的，哎呀，你来，你来，你他妈的那个啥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 ，你。你嘞，哪里小鸡呢？哦。真的像我们那辈子人，谈不上为什么？人家等眼睛了，就抓了羊，把眼睛勒烂了。哦，哎，俺是啥技能嘛？你讲？哦，啥技能？第三嘛，啊，教练员来教，教。教了我，你的啊？你嘛教的，考出来教，他们教，家长教，狗毛教。你也没那手艺，哎，嘛子？啊，不，真的不要教的，哎，教的木的。啊，不是那个胖教的，白个教的，面宽的教的。啥人吃肉酱？香港的。那不是嘛？不，路天明家养嘛喽。哎呦，天明家那个西嘛么？第三家路的沙路么公路，建的天明都是西嘛。他们都是沙路的，要个样的。他说地道，他说。没。哎喽，恁沙子呢？天明家那叫第三嘛没要。那不是嘛？到清水了，恁母婴还嘛沙了。OK， 那母婴来沙的吧。对，要麻痹来，麻痹来，麻痹来，喵喵麻来。喂，西的叫那个太辣的嘿。你嘞，没啥道理，不得，俺都哭了，你别怪呢。哎，对，俺都别怨，都哭你呗。把你别怨了，是吧？没伢子陪伢子过日子，包龙奶奶笑呗。这那陪伢子过奶奶，包龙你笑呗。嘿，好不嘞，俺都陪伢子过日子嘛，但我笑开呢。包龙做了包龙表了，包龙表了。OK， 这那就到了，就到了，来。你呀。米巴里啊，巴鲁达。这那米巴里啊，供养供养都交了。啊，都按照对自己妈妈不好。这那罗米达族的卢丹是那年有老米巴的，对吧？啊，比如这那第三奥比罗，这那米巴里啊，能够来人批的，第供养供养都不偏，这那什么人都好偏，这那没在。这那路十边是那路外路牛，比如古木达那不得的边疆这里，这那也在的呗。那叫这那边那边，这那布扎比罗，这那脱了个，我叫米巴的。搞嘞搞嘞搞。哎呀，你来的，知道不？哎，好的嘞，你来过来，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 来。
နတ်မေပထိုးတေစပထိုးတေစတေစတေစနေရက်ညီလေးမတ်တက်ရက်ခိုင်တာမဟုတ်ထိုင်ထိုင်ညီလေးနေတဲ့လိပ်စာကိုနေတာဩဟုတ်ကဲ့ဒိုးခွင်းပါဟမ်ဒိုးဒိုးခွင်းဒိုးခွင်းခွင်းဟုတ်ကဲ့ပါဒိုးခွင်းဒိုးခွင်းညီလေးဘယ်သူနဲ့ပြဟမ်ကျွန်တော်ဘယ်သူပြဟဲ့မင်းလာနောက်နေတာကျွန်တော်မနောက်ပါဘူးခင်ဗျာမနောက်ပါဘူးမနောက်ပါဘူးဘလို့ကောင်လည်းမသိဘူးကဲရရဟိုထဲထဲမှာထွေထွေကိုဆရာမရှိရတော့ပြလိုက်ဆရာမအေးလေအကျွန်တော်ဘာလို့ရမလဲဟာဟဲ့မင်းလာနောက်ရှက်နေတာဒါအလုပ်လုပ်နေတာသိရသိရဆိုရင်ဆေးခန်းလာပြီးတော့ဆရာဝန်နဲ့မပြလို့မြတ်ဘသူနဲ့ပြမှာဆရာဝန်နဲ့ပြမှာကျွန်တော်မဟုတ်ဘူးဟဲ့အဲ့ဆိုဘသူလဲတို့မင်းငါတို့စောက်လုပ်ပေးတယ်ဟလားစောက်လို့ရောငါမှစက်မှမရှိတာဟဲ့မင်းလုံလာပြန်ပြီကွာဘာကြီးပြောနေရလဲကဲညီလေးဆေးကန်းပြမှာမင်းလားဟုတ်ပါရဲ့ကျွန်တော်ပိုက်တွေရမ်းတာလေဝမ်းတန်နေရမသိအိမ်သားကူးမှပြန်လာတာဟာအဲ့ဒါဆိုမင်းကဘာလို့ငါမိတာရှောက်ဖြေနေတာဟာခင်ဗျားတော့ခုံဝေးပြီးတော့ဘာလဲမင်းကဟိုမှာထိုင်နေရဘူးသူစောင့်နေရလေဟာဟာဟာတီးပြီးတီးပြီးပြီးကျွန်တော်တောင်းမှပါပဲငွေငယ်ချင်းနည်းနည်းပိန်းလို့ပါခင်ဗျားအော်ပိန်းလို့လေကောသာဒီလူရဲ့ကောယောဂတက်ကြီးဟာမဟုတ်မင်းပိန်းတယ်လို့ပြောတာမဟုတ်မင်းကတက်လာတယ်ယူသားတယ်ဖြောင်းမယ်အဲ့ဒါတော့နည်းနည်းပိန်းနေအဲ့ဒါကိုပြောတာကျွန်တော်တောင်းမှပါပဲခင်ဗျားစောင်းလေးမျိုးဘာလို့ရန်လာလို့ပါလဲ။ဟောက်ပဲပါ။ဘုမထွေထွေမှုဆရာ။ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါ။လာတဲ့နေ။ကြောင်ကြောင်နဲ့ဘယ်ရလာ။ဘယ်နေရလာမှမသိဘူး။ဒီဆိုင်ပါရှာချားလာမယ်ပုံ။ဆိုင်ကိုဟင်းရမယ်။ဟာ။ဒါဆိုင်ငန်းတွဲလို့ခေါ်တယ်။ဆိုင်ငန်း3000လောက်ရှိတယ်ဒီနေဒီပါနေမဟုတ်သေးဘူးဟိုဘက်ချမ်းမာတဲ့ကန်နင်းနေရှိသေးတယ်ခင်ဗျားဦးနဲ့ဗျာကျွန်တော်အပေါင်းသင်းဖြစ်ရတာအရန်ကုန်ပြီဗျာအရန်ကုန်ရပါတော့အရန်ကုန်ပြီအားအရပါနေတယ်စိတ်ကြီးဒီနေ့တင်နန်းအပ်တဲ့ကိစ္စမှာကျွန်တော်ကိုအဆောက်အအုံကူညီပေးတဲ့အတွက်အရန်ဝမ်းသာတယ်ဗျာအရန်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါတော့ရပါမင်းကတခန်းနဲ့ခေါ်အခန်းပေါ်ကြီးလေတူတူနဲ့ကူညီရမှာပေါ့ဟုတ်ကဲ့မင်းကလို့မှမလို့ပါစားမှာ။အော်ရိုင်းတိုင်းကြာရင်ငါကနန်းကြီးတော့နန်းကြီးတော့တွေ့ရဆန်းခေါက်သေးတွေ့။အေးရှူတော်ကောင်းသေးရ။ဟေးဆဆဆားလေးမနာလေးတခုမှလေးတခုမှလေး900တော့ဝင်ကျင်တော့စားတော့တခုခုပါ။ဟမ်900ဟုတ်တယ်ဟုတ်တယ်။ကျွန်တော်900ပို့ထည့်ပဲစားပါ။ဒါဘာလို့လဲဆိုတော့ကျွန်တော်တန်းရောက်တော့မှကျွန်တော်တနေ့200ပဲပေးတာ။200ဒါတဖြစ်တာလေးရွယ်စာနဲ့ပတ်သက်ရင်ဆရာကြီးပဲဟုတ်တယ်ဟုတ်တယ်အဲ့လောက်တည်းမဟုတ်ပါဘူးဗျာဘာလို့မဟုတ်မှာလဲကွာဒီနေ့တင်တန်းခန်းထဲမှာလေမင်းဆရာမေးတာတွေကိုမပြတ်ပြေတာလေးတွေစိုးတော့ဘာလို့တော့မစဉ်းစားမိဘူးမေးငါတို့လည်းတင်းတင်းနော်ခင်ဗျားတော့ဆရာတွေပါဗျာကျွန်တော်အဲ့လောက်တည်းမဟုတ်ပါဘူးဟာဟုတ်အပြစ်မလားငါတို့ကဆရာပါဟုတ်ဒါပေမဲ့အတန်းနဲ့ရောက်ရင်မင်းကဆရာငါတို့ပြင်မထားဘူးတော့ပြင်မထားပါဘူးဗျာကျွန်တော်ငငယ်လေးတွေကစာဖတ်ကြတော့ကျောင်းပေးရလက်ချင်းကလေးလောက်တာအဲ့ဒါကိုကျောင်းအရန်ပြော်တာအရန်ပြော်ကျင်းလေးပါလေထွက်မစို့မစို့ခင်ဗျာစို့ဘောလုံးကန်တာလားဟမ်ဆဘိန်းလောက်တော့မစည်းကပ်ပါဘောအဆဘိန်းလောက်စည်းကပ်အဲစို့အဲ့ဆိုတော့သူများလှုပ်ပြီးသားဆိုတော့ကျွန်တော်လှုပ်လိုက်အောက်ကိုထိုးကြပါအဲ့ဒါဆိုဂျင်းတော့ပောက်တယ်မှာဘောငငယ်တော့ငငယ်အပေါ်တော့ခင်ဗျာအဲ့ဒါကော်လီရောရိုက်တယ်လားဟာရိုက်တယ်ဟာဒါပဲကျွန်တော်ရိုက်ရင်မထိဘူးဟာလင်းစားတယ်ကွာလင်းစားဟုတ်ပါတော့အဲ့ဆိုရင်တော့ပြင်မဘဟုထုလာတဲ့ပတ်သက်ငါတို့ဆရာတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့စာနဲ့ပတ်သက်တော့မင်းကိုဆရာတယ်ဟာရပါတယ်โอเคတယ်နော်ဟာโอเคရှိတ်ကောလားဟာတယ်လောက်လိုက်ဟာလောက်လိုက်တော့
ကြရအောင်။အော်ကဲကိုသူကလေမြို့ကောင်ဘူးလေမြို့ကောင်။အော်ဟုတ်ကဲ့ရအောင်လို့ဒီလေကိုနှက်တယ်ဝင်သွားတာဟာဟဲ့ဘာလို့ထွေးထုတ်တာလဲနှမျောစရာကြီးကွာမသေးကြပါဘူးကွာအရသာမလုပ်နဲ့ငယ်လေအဲ့ဒါဆိုသေးကြပြီမင်းကဘယ်ရောက်နေရလဲဟာရောက်လိုက်တာဟဲ့ဘာလို့လာတော့ဟင့်နေရတာလဲအောင်ပါဗောမင်းတို့လက်ရှာလို့ပြဿနာတက်ဘာပြဿနာတက်လာလို့ကဲနေမှာဗောဟာရှိုင်းတာကွာအဲ့ကောင်ဘာလုပ်လဲပြောဒီတော်တယ်တော်တယ်လောက်လိုက်တာပါ။ဟုတ်ကဲ့။တော်တယ်ဆိုတော့အမေနေခေါ်လိုက်တာ။ဘာပြန်လာလဲလုံးဝမကြည့်နဲ့။ဟေးအဲ့တော့ဘာလို့ချင်လဲပြော။ကဲနေပြန်တော့မယ်အဲ့ကောင်တော့တော့ရှာ။ဟေးပါ။ကွာဒီထဲမှာထိုင်နေဘယ်ရောက်သွားလဲမသိဘူး။နော်မမိလာဘူး။ငါလည်းဒေါသဖြစ်နေဟာမျက်နာပဲမကြည့်မိလိုက်ဘူး။ပုံစံရောပုံစံတော့ငါပြန်တွေ့ရင်တော့မှတ်မိလို့မထင်တာပဲပုံစံဦးကြောင်ကြပါကတော့ပြီးဟာဒီလိုကောင်မျိုးအေးဒီယူနဲ့ရှာမနေဘူးတွေ့ရင်တော့နားပြီးသားမှတ်သွားမလားကဲကောင်းလေထိုင်ကွာမင်းမျက်လုံးဘလို့နေသေးလဲအကောင်နဲ့ပြန်ဖြစ်သွားပါပြီတော်သေးတာပေါ့အကောင်နဲ့ပြန်မပြင်အစ်စ်လဲရဟာမင်းကလေပေါ့ခွေရဝင်ဝင်ပြောသားမှန်းနေကွာဒီမှာငါတို့အတွေ့အကြုံရပြောရမယ်ဆိုရင်မင်းကသင်တန်းတက်တာမကြသေးပဲနဲ့အခုလိုအဖြစ်ပြက်မျိုးနဲ့ကြုံရတယ်ဆိုတော့မင်းဖူးစာရှင်တွေ့ပြီကောဘယ်ကဖူးစာရှင်တွေ့ရမှာလဲပါရဲမခံတာကံကောင်းဟောမင်းတလောက်မျက်ရည်လိုရဲ့ဖြစ်နေဘယ်သူကပါရဲမှာလဲမင်းကလေပောက်ကြီးဝင်ဝင်ပြောသားမှာနဲ့ဒီမှာနူးညံ့တဲ့ကိစ္စကိုဆွေးနွေးမှာသူတို့ငါတို့ပြောတာမင်းမယုံမရှိနဲ့နော်မင်းနဲ့အဲ့ကောင်မလေးနဲ့ကဖူးစာပါတာတေးကြပြီဟုတ်တယ်မင်းမျက်နှာကိုမှတ်မိတယ်ဆိုရင်တေးချပြတ်စင်းစားပြီးရင်သင်တန်းတွေမှာလိုက်ရှာတွေ့ပြီဆိုရင်တောင်းမှန်ပြီဇလန်းလေးထွင်လိုက်တော့နင်လာမမီမင်းနာတော့မမီဘာဟမ်6လောက်ပဲမမီ6လောက်ဒီကောင်ကပြောလိုက်အစမ်းနေပြီပဲကွာစိတ်ညစ်ပThank you.
ကျေးဇူးတင်နေပြအရှမ်းကျေးဇူးတင်ပြောက်လေပြောလို့အကြွားသာရှိတယ်ကြွားသာရှိတယ်ဘာကြွားပါလဲဘာပြောလဲမင်းတို့ပြောတယ်ငါ့ရဲ့ဖူးသာရှင်ဆိုတော့ကောမလီယံနာမေကိုငါသိပြီငါကြားပြီမတူလဲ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 ဆိုမြင့်ကြောင့်ဆိုမြင့်ကြောင့်ဘာလို့မဖြစ်နိုင်ပါလဲကန်တီးရဲ့စပွဲတို့ကောင်လေးကအမဆိုမြင့်ကြောင့်အမဆိုမြင့်ကြောင့်လို့ခေါ်တာငါနာနဲ့ဆက်ဆက်ကြားလိုက်တယ်ကြားလိုက်တယ် ဟာဖြစ်နိုင်တယ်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 အချိုးဟာဟုတ်တယ်အဖေနာမည်ထည့်မဲ့တာရှိတယ်လေကွာဟုတ်တယ်ဒီကောင်မလေးကအင်္ဂါသမီးပဲဖြစ်ရတယ်သူ့ဖေနာမည်ကဦးမြင့်ကျော်လားမသိဘူးကွာဒါကြောင့်မို့လို့ဒီကောင်မလေးနာမည်ဒီဆိုမြင့်ကျော်အဲ့ဒီလိုဇပွဲတို့ကောင်လေးကလေအမဆိုမြင့်ကျော်အမဆိုမြင့်ကျော်လို့လှမ်းခေါ်တော့ကောင်မလေးကလှည့်ကြည့်လိုက်လှည့်တော့လှည့်
ာတေချောင်ဆိုပြီးတော့သူ့ချစ်တော်ငုံကြည့်တာကွာဟဲ့ဟိုနေ့ကကောင်းပါလေအစ်စ်ပဲကွာအစ်စ်ပဲအစ်စ်ပဲဟာဒါဆိုတော့မင်းချင်းနဲ့တော့တိုးတက်နေပြီနော်မင်းတို့ချင်းနီးကိုတေချာနေပြီတေချာနေပြီဒီတော့အဲ့စိုးမြင့်ကျော်ဆိုတာမတွေ့တွေ့အောင်လိုက်ရှာတွေ့လို့ရှိရင်မင်းသူ့နာမည်ကိုသိနေပြီဆိုတော့ तू အံ့ဩသွားတော့နောက်ကနေတောက်ချောက်သွားလိုက်ကုန်ပြီကွာဟိုဟာသိလားခေါ်ရအောင်ဟိုလာတော့မင်းဟိုသူ့ဂျုံဘောကြီးမင်းကြီးရရတို့ဘင်းရဒီမှာသိချာကြည့်အောင်မဲဘယ်တော့မဖြစ်ဘူးဖေကကျုံးနေနော်မကျုံးတော့ကိုယ်လေနော်ကျုံးကျုံးမကျုံးတော့ကိုယ်ပေးလိုက်တော့ဒီမှာဖီပါတော့ကိုယ်ပေးလိုက်တော့မင်းကလည်းညင်းတယ်ဒီမှာညားနေတယ်မပါလာတော့ဥစားမင်းဟောတော့တော့ဟာဘယ်ညင်းနေလဲဘယ်ညင်းနေလဲဒီမှာပါတယ်ကြည့်ရညင်းဆွေးရတယ်ကိုယ်တို့ကိုယ်တွေပြောမင်းဆုံးမကြဆုံးမကြဟဲ့ဟမ်ဘာမလဲဘာမလဲဘာမလဲခိုးမလေးကားပေါ်ဆင်းသွားပြီဟာခေါက်ခေါက်ဆန်းလိုက်လိုက်ပြီမမေးရဲနော်ဟုတ်ကဲ့ဟောပါကြောင်ချစ်တော့ကိုရည်နွေးနဲ့မှုန်နေကြတာတော့တောင်းပါကြ။အဲ့ဒါနင်လား။ဟုတ်ပါတယ်ကျွန်တော်ပါ။နင်ကတမင်လောက်လာလို့။ဟုတ်ပါတယ်။မဟုတ်ပါဘူးဟဲ့အဲ့ကိစ္စကိုကျွန်တော်ကရှင်းလိုက်ကြည့်ပါ။နင်ကတော့တိတ်ကြရယ်နော်။တိတ်ကြပါလေဗျာ။ကျွန်တော်မှမိန်းကလေးတယောက်ကိုမနှောက်ယှက်ပေးရတဲ့တတိမျိုးမရှိပါဘူးဗျာ။ပြီးတော့ဒီလိုနေရာမျိုးလာတယ်ဆိုတာကလည်းကျွန်တော်တင်ကျင်တဲ့အတက်ပညာတခုရဖို့တော့ပါဘယ်သူမှအနှောက်ယှက်ပေးခြင်းတဲ့သဘောမျိုးမဟုတ်ပါဘူးဗျာကျွန်တော်မိဘတွေကနေရပါကိုရောကိုမလုပ်ကြပါနဲ့အမွေနဲ့ပတ်သက်ပြီးတော့ကျွန်တော်အားလုံးပေးနိုင်ပြီမဲ့ကျွန်တော်အနေနဲ့ဟုတ်ကဲ့တော့ပါတော့ဆွေ90မျိုး90ဆက်များစုံလို့ရှင်းနေမှာမသိဘူးဘာဆိုမဲ့ကျော်
အထင်တွဲမှဆိုးလို့ပါဗျာမင်းတို့ပြောနေမဆုံးမကြောပြောတာလေမင်းတောင်းမှလည်းငါအဟုတ်လေဟုတ်ပါတယ်ဟုတ်ပါတယ်တိတ်ကြပါလေကျွန်တော်ဒီခြေခွင်းကိုတိတ်ချမှတ်တာဘာရခြေခွင်းလဲဖုတ်ချိတ်လို့စမ်းမှာဟုတ်ဟုတ်ပါတယ်ကျွန်တော်တိတ်ချမှတ်တာကျွန်တော်ဓာတ်ရုပ်တိတ်ချမှတ်တာအဲ့ဒါကြောင့်ကျွန်တော်ဒီကမဆုံးမကြောတကူးတကားလိုက်ပြီးတောင်းမှလာပါဗျာဟာဒီလူကပြဿနာပဲငါနာမည်ဆုံးမကြောလို့မင်းကဘယ်ပြောလိုက်တာလဲဩဩဟိုနေ့ကသဘောတူလေးလှမ်းခေါ်လိုက်တာလေအမဆုံးမကြောတဲ့ကျွန်တော်အသိမှတ်တာဟာအသိမှတ်တာကျွန်တော်အောင်တော့ကောင်းမှတ်ရကောင်းတယ်ကိစ္စကိုတမင်လောက်တာမဟုတ်ဆိုတော့ငါလက်ခံလိုက်ပြီ။ကျေးဇူးတင်ပါတယ်ဗျာ။ဘန်းတာလိုက်တော့။ဘာဆိုမြင့်ကျော်။ဟုတ်ကဲ့တော့ပါတော့။ဆိုမြင့်ကျော်ကနာမည်မဟုတ်ဘူး။နာမည်မဟုတ်လား။မဟုတ်ဘူးဒီမှာ။ဆိုမြင့်ကျော်ကဘာလဲလို့သိချင်လို့ရှိရင်နေကန်လေးကိုသွားလိုက်။အဲ့မှာယနေ့ရရှိနိုင်သောစားစာများဆိုတဲ့စိုင်းပုတ်ကြီးကိုမဖတ်ကြည့်လိုက်။နော်။အဲ့မှာမသိပါဘူး။ကျွန်တော်သိမရှိဘူး။ဟာတော်တော်ပိန်တာပဲ။တင်ငါပဲတစ်ခါလည်းပြောပြလိုက်တော့။ဟမ။ဆိုမြင့်ကျော်ဆိုတာထမင်းကျော်ရဲ့နာမည်ထမင်းကျော်ဆိုတာဘာလဲဟမ်ထမင်းကျော်ဆိုတာလူမဟုတ်ဘူးလေစားတာလေစားတာစားဒီမှာเนาะအဲ့စားတဲ့ထမင်းကျော်ရဲ့စားတဲ့ကုန်းမောင်ကြီးကျော်ရဲ့အဲ့တစ်ခုရောသမားမွေထားတာကိုဆိုမြင့်ကျော်လို့ခေါ်တယ်အပေလာမှတ်ထားလိုက်တော့ဒီလိုလားဟုတ်ကဲ့ကျွန်တော်မှတ်ထားလိုက်ပါမယ်အဲ့ဒါဆိုအမနဲ့ကဆိုမြင့်ကျော်မဟုတ်ဘူးဟာမဟုတ်ပါဘူးအဲ့ဒါဘာလို့လဲတဲလင်းဖြူဟုတ်ကဲ့ကျွန်တော်သိချာမှတ်လိုက်လေကျွန်တော်နာမည်တိုးပါမယ်တိုးတိုးမှတ်တာပါကျွန်တော်တို့တော့ပြောရမယ်ဆက်လိုက်မလားနဲ့နော်ဟုတ်ကဲ့ဒီကုန်းဘူးတို့လည်းလို့မမီတော့ပါဘူးကွာကြောင်သေးတွန်းချတော့ပြန်ကန်တက်လို့ကန်အားကြောင့်ကန်တို့တော့ကွာဒီတော့ဒီမှာပါတော့ဟိုမင်းအကျင့်တွေကိုစောင့်ကြည့်ဟိုတခုခုမြာကိုလက်လို့ကြည့်ပြင်ကအဝင်ဆွဲလို့ရအောင်ဆွဲလေဟုတ်တယ်ဟုတ်တယ်မင်းအဆင်ပြေပါ့မလားဟိုကောင်မလေးနဲ့မင်းတော့ပြီးပါပြီလေဟုတ်ပါတယ်အဲ့ဒါဆိုရင်ကျန်တဲ့စကားတွေကိုကဲတင်းချမှာဆက်ထုတ်တယ်ဟုတ်တယ်ရောက်ပြီတို့ရမင်းကတော့လေငါတို့ထဲမှာကံအကောင်းဆုံးကောင်ပဲဟုတ်တယ်တမြေတဲနေတည်ရဲတော့တိန်သာတဲ့တော့ရယ်ဆိုပေမဲ့ဒီနေ့ဘာလဲဘာလို့ဝင်ပြောပြန်ပြီဘာလို့ဝင်ပြောပြန်ပြီလဲဟုတ်ဘူးလေကွာငါပြောတာငါတို့အတူနေအတူစားပြီးဒီကောင်ကံပို့ထူးတယ်ဆိုတာကိုပြောတာအဲ့လောက်လည်းမဟုတ်ပါဘူးကွာငါကုသိုလ်ကံကမလွဲရမနေနိုင်ဘူးဖြစ်နေတာဟာမလွဲဘူးမလွဲဘူးဒီတစ်ခါမင်းမလွဲဘူးမင်းရဲ့ဖူးစာရှင်တွေကိုတက်တက်ကိုတိုးတာဟုတ်တယ်ငါတို့ကပြဿနာတက်အောင်ဆိုပြီးမင်းကိုပို့လိုက်တာမင်းကတော်တော်နီးစပ်သွားပြီကွာအဲ့တော့ကင်းကြီးပြောတာဖြစ်နိုင်အဲ့ကောင်မလေးနဲ့မင်းနဲ့အကြောင်းပါပြီတွေ့ပြီလားဟမ်တွေ့ပြီလားဟမ်ငါ့ကိုလည်းမတွေ့ဘူးဆိုတာတွေ့ပြီလားငါ့ကိုသုံးကောင်နဲ့မတွေ့တာတွေ့ပြီလားကဲနော်မင်းတို့ခုပြောနေတဲ့ကိစ္စမှာငါ့ကိုတကယ်ကြောက်တယ်တွန်းဖို့လို့ဖြစ်နေပြီဟာဘလို့ပြောလိုက်တာလဲကွာကောင်မလေးရဲ့တကယ်အမိုက်စားလေမင်းလိုကောင်မျိုးနဲ့တိုက်တက်ဆန်တွေ့လို့တာပေါ့ငါလိုကောင်မျိုးနဲ့တွေ့လို့ပါလို့လေခုလောက်ဆိုအချုပ်တဲ့ရောက်နေအချုပ်တဲ့လက်ထက်ကြီးဟာဘာလို့မောင်ချက်သွားပါလဲအမိုက်စားငါလည်းပါဆိုင်လို့လေမင်းကတော်တော်မိုက်စားအမိုက်စားမဟုတ်ဘူးအမိုက်စားမှမင်းသွားစားနောက်ဝေးမှာသွားဖျားရောင်ငါပြောနေတာအဲ့ဒါမဟုတ်နော်သူနဲ့ပတ်သက်ပြီးတော့ငါဘက်ကလွန်တလို့ဖြစ်သွားတဲ့ကိစ္စတခုငါတောင်းမှန်ခြင်းနဲ့ကွာအဲ့ဒါပဲအဲ့လားအစပဲတောင်းမှန်ပြီးတော့ဇလန်းလေးကိုဆင်လိုက်နောက်နေ့ရောက်ဆက်ပြီးတော့မင်းအကောင်မလေးကိုမတွေ့တွေ့အောင်သာလိုက်ရှာတော့ကွာပြီးလို့ရှိရင်ဒီတဲ့ပို့ပြီးရင်းရောင်ယူဟုတ်တယ်အကောင်မလေးပုံနဲ့တော်တော်လန်းလာတော့မင်းရောတင်တန်းတစ်ခုလုံးမှာသူ့လောက်လန်းလာငါမမြင်မှုသေးဘူးတို့မင်းတော်ကန်ငေါင်းတဲ့ကောင်မင်းတို့မင်းတို့အထင်ပါကွာငါအချိန်နေရပြောမယ်ဆိုရင်သူအခုစီးနေတဲ့ကားနဲ့ငါဝင်တိုက်သွားရင်တော့မှငါခုံယူရမှာဟဲ့လုံးချရတယ်သူကဘာလဲညတန်းကိုတော့သွားများအောင်မသိဘူးမဆုံးမကြောမဆုံးမကြောအာမေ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 ာဟိုမောင်မောင်လို့ဘာလို့ဘာလို့လဲတဲမင်းဖြူဟုတ်ကဲ့အဒီယိုလာလာတူတူဒီဘာလို့ပြတာလဲဟုတ်တယ်ဒီယိုလာရှော့ပင်းထွက်လာတာခဲ့ဘာလို့လဲကျွန်တော်ကဲပေါင်းဗျာဘာကဲ့
ပါပါပါကဲရောဘာဖြစ်နေလို့လဲကျွန်တော်တကယ်ချင်းနေကျွန်တော်ဒီထဲမှာထည့်သွားလို့ဘယ်ထည့်သွားလဲဒီအောင်မဟုတ်ပါဘူးမဟုတ်ပါဘူးဟိုကလေကျွန်တော်တကယ်ချင်းနေကျွန်တော်ဒီကိုခေါ်လာပြီးတော့ကျွန်တော်ဒီမှာထားသွားတယ်ဗျာပြီးတော့ဘယ်ပြောက်သွားလဲမသိဘူးကျွန်တော်တောသားပါဗျာကျွန်တော်ကူညီပါဘာရှိပြချပေးပါမင်းတော့ဒုက္ခပဲအေးဟုတ်ပါဘူးနင်ပြန်မကူညီနဲ့ဒုက္ခပါဘူးတို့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 မင်းငါအ
ရှိရင်မင်းငါနဲ့ဆိုင်လေးရှောက်ကြည့်မယ်အဲ့လိုကြည်ကြည့်ရချင်တာမင်းကဟိုရန်ကုန်သားနော်နေရလားမဟုတ်ဘူးနော်ဟိုလိုဥတူတူအတတာပိန်းနေအတင်းနေမလို့ဟာဘာနေဗျာဒုက္ခပါဗျာကျွန်တော်တငငယ်ကူပြီးရှာပြီးပါဗျာကျွန်တော်တောင်းအောင်ပါလေကျွန်တော်အဲ့ရမသိဘူးတောင်းအောင်ပါဗျာကူပြီးကူကြီးပါမင်းတငငယ်လေးကိုလိုက်ရှာပေးမယ်လေနော်ဟုတ်ကဲ့တကယ်ရှာပြီးပါရှာရှာရဲโอเคนะโอเคโอเคตามมาเฮ้ยไปก่อนซอรี่โอ้เออเบยอกเนี่ยอ๋อบาพิซี่เนี่ยไล่ช่าเนี่ยละม้องกันยาตัดเลยซะนี่ว่ะนะโอ้ๆๆจับทีเลยฮะได้มาส่งนี่ว่ะซอตะช่าไล่ยาล่ะซออ่ะเค้าเนี่ยเต้ช่าอยู่บาลูกปู่เน่พ่อโบยพ่อเป็ดขะเหมียจนเอาตังเงินนี่โหลชาไปมาซูขะเหมียจนเอาต้านแน่พ่อเรามาจนเอาตังเงินบะโหลตึมมาเลยเปียจนเอาโหตอบารอฮะมีอะหล่อละมะเป้งซะมาเนาะกว่าแกบ้าเปียๆแม่งก็กุญญีไล่แต่ตัวงาเจื้อสุดเนี่ยนะกุญญีเหรออือบะดุกุญญีอ่ะง่าวดิบะโหลกุญญีอ่ะแล้วไม่ดีเอ็มง่าวโหไล่หนอกเช่นเนี่ยงาจองตะกองชื่อเอไอ้งาจองน่ะปะทะเปียแม่งก็กุญญีไล่ตาดาเว้ยอ๋อကျွန်တော်နဲ့တွဲပြလိုက်တာပေါ့ခင်ဗျာမင်းဒါကြောင့်သဘောပေါက်တာမဆိုခင်ဗျာယောက်ျားလေးရဲ့ဒီဇိုင်းနာကိုသာနော်ယောက်ျားလေးနှုတ်ချက်မှာကြတော့ခင်ဗျာကြောက်တယ်ဟလားကြောက်လို့မဟုတ်ဘူးဒီလိုနေရာမျိုးမှာသွေးထွက်တန်ရောမဖြစ်စေကြတော့သဘောပေါက်လားဟာဒီကောင်တော့ကချင်းတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်စကားပြောမှားသွားလို့ရှိရင်ကျွန်တော်တောင်းအောင်ပါလေခင်ဗျာရပါတယ်ဒီမှာဟုတ်ကဲ့မင်းကတော့ပြောအောင်မယ်နော်ဒီမှာဒီ shopping mall လေးနှစ်ထပ်ပဲရှိရတယ်လားမင်းငယ်ချင်းတွေအပေါ်တော့မှရှိရှိမရှိဒီထက်မှရှိနေမယ်တေးကြတာတခုတော့မင်းကိုနောက်နေကြတာဖြစ်နေမယ်အဲမင်းတို့တွေ့ချင်းလို့ရှိရင်ဂိတ်ပေါက်ရမှာသာသွားဆောင်လာငါတော့လစ်ပြီဟောဟောပြောပြောရှာပြန်ရောက်လေလို့နဲ့သွားပြီလားဟဲ့ဘယ်လိုတော့မရရင်တော့ဟောမင်းတို့တမတက်ဖုန်းနေရမှာဟာမဖုန်းမဟုတ်ကွာငါတို့ကဈေးဝယ်နေတာပါမင်းပဲမျက်ခြေဖြတ်သွားပြီရောပြောင်းမြင်နေပြောနေနော်ငါမသွားတတ်မလားတက်မှန်သီးလို့မင်းတမတက်ထားခဲ့ရမှာလားဟာငါတို့ထင်မလဲပါနဲ့ကွာဟုတ်တယ်ဟောမင်းရတယ်ကွာဒီတဲ့လွယ်ရင်မင်းဘယ်မှမပြောင်းနိုင်ဘူးနော်ငါတို့ကလည်းမင်းကိုတွေ့အောင်ပြန်ရှာမှာမပူနဲ့မင်းလေလေဝဲရှိပါအောင်ငါတို့ကသုံးရပါအောင်ရစင်းလေးနည်းနည်းပေးလိုက်ဟဲ့တော်တော်ကြောက်သွားကြောက်တော့ကြောက်တော့ဘောကဒါပေမဲ့တဲလေးမျိုးနဲ့ပြုလို့တော်သေးရောဟဲ့ဟဲ့ဟိုလေးမမမာတာကြည့်ပြောထားတော့ဒီလိုလေဒီမှာရေးတယ်အိမ်ထဲမှာမအောင်ဘာဖြစ်ရမှာလဲဒေါ်လေးတို့ကလေအမရေးပေးထားတော့တဲနောက်ကိုတစ်ခါကောက်ရှောက်လိုက်ညာตั้วล่ะมันลุ่นละတော့အဲကြည့်ပြောထားနော်ဒေါ်လေးတဲချောင်းတည့်ရမလားဒေါ်လေးတို့ကောမိတ်တက်ကုန်မလားအေးပါတူမလေးရေဒေါ်လေးပြောထားပါမယ်ချီလို့လက်တော့တော့လုံးလိုက်နေတော့တမင်ဒီကနောက်ဆုံးမဲ့တိထားမှာနော်ဟုတ်ပြန်มาတွေ့ကြတာလေတဲ shopping တော့နောက်ထီလိုက်လာတာဗောတဲကဖဲ့လိုက်တော့မလို့တကယ်ချင်းတယောက်တွေ့ရတယ်သူ့ကူညီတော့ပဲဖြည့်ရှင်းလိုက်အဲ့ကောင်ကန်ကောင်းတော့တယ်နော်ကျေးဇူးတင်ပါတယ်ကဲကျေးဇူးပါထားလိုက်ရတယ်။အကြံရရွာတဲ့ဝင်လာပြီနော်။ဟဲ့တမ ्या ဟဲ့။အဲ့တမ ्या ပါတော့ကြမ်းတယ်နော်။ကျင်းပေါင်းဒီမှာရှိတဲ့ပစ္စည်းတွေအကုန်လုံးယူသွားတယ်ပြင်တိုက်ထားတယ်ရွှေသွား။အဲ့ရွှေကားတော့ပါရိုက်ပြီးတော့ချုပ်ယူသွားတာ။ဒီရွာမှာဝင်နိုင်စားနိုင်နေနိုင်တာဆိုလို့ချစ်ဦးပြီးနေမယ်။ကျမအပြိုကြီးဆိုပေမဲ့ကိုပစ္စည်းကိုထင်းထင်းသိမ်းသိမ်းနေတတ်ပါလေ။ပြေးမယ်ပြေးမယ်ဟောတော့ရွှေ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 အဝလာပါပြစ်စီဘလောက်တော့ရှိရဆိုတော့ငါသိရနော်ဟမ်ဆယ်ရောဝန်ကြည့်လာလေ
ဆက်ပြဲနေတာလေ။အော်မလိမ္မောဗျာ။ဘုရားသူမိုးချိုးပြစ်တဲ့မြန်မာနဲ့ညာ။သူ့တော်တက်လို့ရတော့လေ။သူကဟော့လို့ပြုံးပြုံးနဲ့အသက်ခံတယ်။ရှစ်တီးရလေ။ငါ့ကိုကြည့်ရကြည့်ရ။ဘိုးတော်ဖတ်တာဖြစ်သွားတယ်။ဟုတ်ကဲ့။ကျွန်တော်ရောက်လာလို့အနောက်ရှေ့မဖြစ်ပါဘူးနော်။မဖြစ်ပါဘူး။ဘာတော့မလဲ။အေးလို့ဆိုရပါခင်ဗျာ။ဖေဖေမင်းအေးတဲ့အေးဝင်တောင်းနေတယ်လေ။ငါတို့နဲ့မိတ်ဆက်ပေးဖို့လာတာလေ။ဟုတ်တာပဲ။ဒီရအဖွဲ့နဲ့ကျွန်တော်တငယ်ချင်းနဲ့မိတ်ဆွေဖြစ်ချင်းတို့ရဲ။ကျွန်တော်အတီးပြောလို့ခင်ဗျာ။ဒီပြဇာတ်နဲ့ကျွန်တော်ခေါ်လာတာပါခင်ဗျာ။ရတယ်မလား။ရပါတယ်။ရတယ်။ဆက်ပါလေကျွန်တော်နာမည်ကမင်းပါကျွန်တော်ကဟိုကင်ညီကင်ညီနေကျွန်တော်ကလင်းမောင်ပါမင်းငယ်ချင်းနေလားဟုတ်ပါတယ်အစောမှာကျွန်တော်နဲ့တခမ်းနဲ့တူပြီးတကယ်ချင်းအေးနေတယ်တန်းလေးပြပါဟာတိပါခင်ဗျဟိုဒီကောင်ကြီးပြောပြထားလို့လေပလင်းပြူနဲ့ကိစ္စနှုတ်ပေါ့ပါလွဲတွေကတဲလင်းတဲလင်းပြူနဲ့ကိစ္စတွေရောအလုံးသိပြီးပါပြီလို့ပြောချင်တာသူဘာပြောတာလို့လဲဟာတခြားတော့မဟုတ်ပါဘူးဒီကောင်ကြီးငရုတ်ကောင်းမှုန်ပြီးတော့တဲလင်းပြူနဲ့စုံကြည့်တဲ့အကြောင်းတော့ပါပဲဟိုဘုန်းကြီးကဟိုစူပါမားကတ်မှာဟိုကူညီလိုက်တယ်ထီပါဟုတ်ဟုတ်ထိုင်ကြလေဟာထိုင်နေတယ်ထိုင်နေတယ်ထိုင်နေတယ်ဒီလိုထိုင်နေတယ်ကြည့်ဖယ်လာမှာဟိုဘယ်နေတော့ဟုတ်ဟုတ်ဟိုဘယ်နေတူတာဘွာအားလုံးနေသားတခြားဖြစ်ပြီလားဟုတ်ပြီပါပြီခင်ဗျာပြီပါပြီတင်းတင်းနဲ့မိတ်ဆက်ပေးဖို့ဟာဟောဟေးတေခဏခဏနေဦးလေကွာသူတို့နာမည်ပြောရသေးတယ်တင်ကောင်းလောသွားတယ်လောသွားတယ်လောသွားတယ်နာမည်ပြောလိုက်ကြပြီပါအာစင်ပါအာတကြီးပါဟာငါနဲ့ထိတ်ဆင်းရင်းသွားတူနေတယ်ကွာဖန်းခံနင်းနေရဖန်းခံငါနာမည်နဲ့ထိတ်စလုံးချင်းတူတယ်လို့ပြောတာကွာအဲ့ဒါအခုရှင်းရှင်းလေးလေးပြောရှင်းရှင်းလေးလေးဒီနေ့ကစပြီးတော့ကျွန်တော်တို့တငယ်ချင်းနှစ်ဖွဲ့တငယ်ချင်းအရင်းကြီးဖြစ်သွားပြီပေါ့နော်နင်းလိုကြောက်ပဲဆိုးလို့လေထင်တယ်လားမအောက်ပါကျွန်တော်မွေးရပြောတဲ့ဆိုတဲ့ပါခင်ဗျာ။ပြောတဲ့ဆိုတဲ့ပါ။လောက်လာ။ကျေးဇူးပြုရဒီကောင်ကြီးကိုတိတ်လည်းမချီးကျူးပါနဲ့ခင်ဗျာ။ဒီကောင်ကြီးလူထူမှအနုထတာဗျ။ညာညာကြာကြာလှုပ်လေ။သူ့ကျေးဇူးရအောင်ခုမိတ်ဆွေတွေဖြစ်ကုန်ပြီ Sorry Sorry ။ဒီကောင်ကုသိုလ်ကံထူးတယ်ဗျာ။ဟိုစိုးမြင့်ကျော်ဆိုတာကိုလေမသိလင်းဖြူနာမည်ထင်လိုက်ခွန်လို့ကျွန်တော်တို့ပဲချုပ်ပေးလိုက်တယ်။ဟိုအနည်းဆုံးတော့အရိုက်ခံအောင်။ဖြစ်ခင်ထင်ဗျာ။အရိုက်မခံရတဲ့ပြင်ဟိုနာမည်အစ်စ်ပါတိသွားတယ်။ကံကောင်းတယ်ကောင်းတယ်ကောင်းတယ်။အဲ့ဒါကျွန်တော်ကုသိုလ်ပါဗျာကျွန်တော်ကုသိုလ်ကျွန်တော်ကုသိုလ်ဟိုကျွန်တော်တို့နှစ်ဖွဲ့ကလေတငယ်ချင်းတွေဖြစ်သွားကြပြီဆိုတော့လေကျွန်တော်တို့သိကျင်တာလေးမှာမေးလို့ရမှာခင်ဗျာအော်မေးပါမေးပါဟိုနေဒီဖွဲ့ထဲမှာမတ်သဲလင်းပြူပါလေအိုဝဆာဒီဇိုင်းကသူများနဲ့မတူဘူးဖြစ်နေတယ်ဟိုရှင်းရှင်းပြောမယ်ဗျာဟိုမိန်းကလေးမဆန်ဘူးပါဗျာဟာဒါလားဟိုတို့ကဟိုလူမန်းတိတဲ့ဆာကျော်တွေကယောက်ျားလေးဖြစ်ကျင်တာလေဟုတ်ဟိုနောက်ပြီးတော့မိမတွေကလည်းလေရရယောက်ျားလေးပဲလိုချင်တာအော်တို့မွေးလာတော့တို့ကအဝင်စားစင်တာဆိုယောက်ျားလေးလိုပဲစင်တာအဲ့ခုချိန်ဒီအကျင့်ပါနေဟိုဝါသနာပါရာလေလေတတ်တာပုတ်တာရယ်ဝါသနာပါရာနော်တို့ဆိုလို့ရှိရင်ကာရာတေးတော့ဘူရောတော့အဲ့ဒါတတ်တာအော်တို့ယောက်ျားလေးမဟုတ်ဘူးတို့တော့၃ယောက်လဲပုဂံပြင်ညာမှာမခေဘူးနော်ဟုတ်လားအော်ပြီးဆိုရင်နမလုံးတော့ရာတခုခုမာသာပါလားမာသာပါလားမာဟိုကျွန်တော်တို့ကျွေးပါပါကျွေးမယ်ကျွေးမယ်ကျွေးရပါရဲ့အေးဆေးပါအော်ဟုတ်ပါပါဒီနေ့ကျွန်တော်တို့မိတ်ဆွေဖွဲ့တာကိုအတိအမှတ်ပြုပေးတဲ့အတွက်ကျေးဇူးလို့တင်ပါတယ်ဗျာအရင်လည်းဝမ်းသာပါတယ်အဲဒီကမှတင်းနှင်းပြုလို့စားတာတောက်တာလို့ကြတဲ့လောက်ဗျာနော်ကြတဲ့လောက်ကျွန်တော်တငယ်ချင်းတွေကရှင်းပေးပါအပံမေရအပံမေရအပံမေရကျေးဇူးတော်ရှင်ဂုံတော်အနန္တနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားမြတ်စွာဘုရားဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိအာမဘန်းဒီပါရှင်ဘုရားအာမဘန်းဒီပါရှင်ဘုရားကဲဘောင်းစားကြတော့အာမနာနဲ့ဒေါ်လေးရလေးအများကြီးချက်ထားလားအတုပ်စားခြင်းနဲ့ပျော်ဒေါ်လေးတုပ်ပေးမယ်ရပါတယ်ဒေါ်လေးရလေးဒါဆိုနေမစားတော့ဘူးမဟုတ်ဘူးလေဟာဒါကောင်မအတုပ်ထက်စားမှာပြောတာဟာစားမြတ်တယောက်အာမနာအောင်နော်ဒေါ်လေးချက်ထားရေကောင်မပြန်မပြီးပါတယ်
။နော်လေလေစားရမယ်တောက်ရမယ်ဖြစ်နေလို့ငါဒီလိုစီစဉ်မိထားတာ။ဟုတ်။ဟုတ်။ဒေါ်လေးမရှိစင်းရတာကိုကြွရကုသိုလ်ရပါဒေါ်လေးနော်။ဟာ။ဟာ။စားတာနဲ့ပြောခံတာမကောင်းပြီပါဟော။ဒါစားမစားတော့ဘော။ဒါကုန်မဲလားလို့ဟာ။ဟုတ်ပါလား။ဒါပါစားနော်ဒေါ်လေးကြီးနဲ့တော့ထည့်လိုက်ဦးမယ်။ဟုတ်ကဲ့ဒေါ်လေးဟုတ်ကဲ့ဟုတ်ကဲ့။ဘယ်လိုငါငှားနေလားမသိဘူး။ငါတို့ဒီလိုစားနေရအချိန်ပါလေ။တကယ်ကြီးတဲ့ဟိုကောင်တို့တရေရတယ်ဒါဟဲ့။ဟဲ့။တို့ဆောင်။ဘုန်းဆက်ကြည့်လိုက်အောင်ဟာ။ငါတို့ကတော့ဆက်နော်။အေး။ဟာအေးအေးဟဲ့။ဟာငါကကြီးလေးဟာ誰に言うか。いや、バビャのね。貯めさびびら。はあ、だ貯めさやでもくれか。ねえ、れ、退座さやで。あの、でもやかいもんにさにじゃ。ぴょ、バビャじゃしろれ。おお。ほれ。ほほ。だべ。いや、みんなドンキいいばらか。ぴろ。え、おばがぴょれ。バビャじゃ。ဟာလေဘာပြောနေအဲ့တော့ဖုန်းချလိုက်တာမင်းတို့ကတော့ကြောက်ပါလေမင်းတို့ကမလို့ရအောင်ကွာတလတ်တော့ရေဘက်မဝင်သွားမှမဟုတ်တော့ဟိုဘက်ကနားကြီးနေဆိုဒီနေ့ငါတို့တင်နန်းစင်တာ15မိနစ်လောက်စောနေတယ်ကဲကဲဟုတ်ပါပြီငါတို့အတွက်ချိန်ပေးလိုက်ရတဲ့အတွက်ဘာစားမလဲပြောဘာကြွရမလဲစဉ်းစားမယ်လေစဉ်းစားမနေပါနဲ့ကွာတန်ဒီမှာပါရှိလို့ထားလာတဲ့ဓာပဲရိုးနေစားပုံမြင့်ကျော်စားမယ်ဟာလေမဟုတ်သမင်းကျော်ပြောတာဟာတော့ပါပြီကွာငါတို့အပြောင်းလဲတစ်ခုတော့လုပ်ပါအောင်ဟာအေးကောင်းတယ်ကောင်းတယ်ပြောဘာပြောအောင်ပြောရတယ်လေအေးမဟုတ်ပါဘာဖြစ်ကွာသူဘာပြောငါကြိုက်တယ်ကွာကဲဒီမှာပြောပါပြောဒီမှာပြောပါပြောညချာငေါ့တင်အားရရလားအဲ့တော့ငေါ့တနည်းအောင်ပေါ့ဟာဟာကောင်းလိုက်တာအဲ့တော့ပူတော်ကြက်သေးတယ်ငါတော့စောင့်နေတာစောင့်နေတာငါကဲပြီပြီစိတ်ခါတော့နေသေးတယ်ကြက်ကြက်နေဘေးကိုသွားမှာအော်ငါတို့ပြေးပြီဆိုရင်ဖြုတ်အိမ်မှာတခုလိုစားကြရဲဟာအခုလည်းဘာစားစရာလို့လဲဟာဖြုတ်အိမ်ပဲပေါ့ဟဲ့သူတို့ကပါမှာဆိုတော့ဖြုတ်နေတော့လည်းဖြစ်ပါမလားဖြစ်ပါလေဟာဖြူတော့သဘောကောင်းတာပဲကွာဟဲ့ပါလဲမဟုတ်လေကိုသူကိုသားတွေဆိုမခွဲကြဘူးဆိုတာကိုပြောတာအဲ့ဒါလို့အဲ့ဒါဆိုလို့ရှိရင်ငါတို့နေ့ကိုတကယ်လာအောင်ပါနော်โอเคလေငါအဲ့အားဆိုရင်အားလုံးချစ်တက်ခဲ့တော့ငါတော့တခုလုပ်ခိုင်းတာပါဟာဒီဘက်ကဖွဲ့ကိုမိတ်ဆက်ပေးမယ်ငါတဲလင်းဖြူရဲ့အတော်အန်ဒီလားလို့လည်းခေါ်လို့ရတယ်။ဟုတ်ကဲ့ပါရပါပါ။ခုနမနဲ့ကိုစားကြီးကိုကိုမိတ်ဆက်ကြတယ်။ဟုတ်ကဲ့ဟုတ်ကဲ့။ကျွန်တော်ကသတို့ပါခင်ဗျာ။မြဲနေလာပါ။ဟုတ်ကဲ့ဆွမ်းသာပါ။ကျွန်တော်တို့လည်းနေနေရမဟုတ်ပါဘူး။ပြန်ကုန်ပါပါ။ကျွန်တော်တို့ကဘောဓာဆောင်မှနေတာ။ဘောဓာဆောင်မှနေရတာအိမ်မှနေတဲ့ဆန်သူခန်းကတက်တာ။အဲ့ဒါဘောဓာဆောင်ကသင်္นานတက်နေတာ။ကျွန်တော်ကလည်းသူတို့ညီကိုနှောင်းနေကျွန်တော်ပြက်စီးတယ်ဆိုတာလေသူတို့ကဖြက်စီးတာဟုတ်တယ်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 ညလေးသူတို့တွေကတဲ့တငယ်ချင်းအစ်စ်တွေလေနည်းနည်းတော့ဘယုတ်ဒုက္ခနိုင်တယ်ပြောပြောတယ်တော်လေးနားလေဝဲကဲဒီနေ့အဖွဲအားကြီးအန်တီကိုကူကြအောင်နော်စားမယ်လူကများပါတော့စီစီရမှများတယ်ကုညီနော်ဟုတ်ကဲ့ပါဒီကတော့မိဖို့ခန်းတော့ကိုအရင်ရောက်ဖို့ပဲကိုပညာကိုတကြီးတက်လို့တက်တော့ဘာဖြစ်တက်လာဆင်းကြည့်ပါအဲ့ဒါဆိုကိုယ့်ရဲ့ကြိုင်ဘက်တည်းကြိုင်ပေါက်တော့မရှိဘလို့ကြိုင်အော်သိချင်တယ်ဗောဟုတ်တော့ဟုတ်တယ်ဒါနဲ့ငင်းမှန်းနေတယ်ဗျာဟုတ်တော့ငါအသားယူတာမဟုတ်ဘူးနော်ဒီစနစ်အခြေခံကြရလို့ပြောတာလောက်ပါလောက်ပါလောက်ပါမင်းရယ်ကိုပြမယ်ခဏလေးပဲနော်ဒီဘယ်လေလေးอ่ะ
เฮ้ยฮัลโหลขออะไรอ่ะเจ้าเนี่ยเนาะเออเดี๋ยวๆๆนี่ลูกอ่ะกูไต่เมนเสียอะไรสิรู้ฮะนี่ลูกตรงเอาเดี๋ยวมาเจ้าๆอยู่จริงๆน่ะดูสิเลยเปียอ้าวลงมาดิฮะเอาเลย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 
ไอ้เหี้ยนี่มาเหี้ยเลยก้องงารู้ว่ากูป้องตรงนี้ตื้นดีกว่าตื้นในเนี่ยวินเลยอ่ะไอ้อุดุๆอะดาๆตะโดโซได้กาวงารู้ว่ากูจี้ถัดตื้นตรงนี้ชีวิตชีได้ไอ้สิมานี่โนบ่ป่าวมาอ่ะมามาครับครับครับมาบ่แล้วไม่กันดับกูเนาะซอรี่ครับเปล่าครับงั้นแต่มาตะโซจําเลยอ๋อลาเดี๋ยวพี่ตัวนั้นไอ้ตัวนั้นไม่เอาแล้วจับกว่าเลยตัวนั้นมาเว้ยแกเอาตัวบาสิเดี๋ยวแล้วเปล่าครับดีโหฮะ แต่ดูเนี่ยเต้นเล่นอยู่เนี่ยเหรอ?ง่ารู้6รอบปอไปไหว้เจ็บมั้ยเนี่ยเนี่ยพี่ไปส่งจนนี่ซะเต้นเล่นอยู่ตีลงไม่เอาเลยอ่ะตีไปว่ะกูมาซะโดนลงชื่อดีเลยฮะดีโหอ่ะแต่ดูว่าเต้นเล่นอยู่ใส่ဝင်ซาจินน่ะรู้ผิดเนี่ยไอ้นี่เหรอเต้นเล่นอยู่บักก็ลักษณะเนี่ยตัวมันผิดอ่ะลงไม่รู้ง่ารู้ไม่ลงไปอ่ะนี่โนแกน่าล้วยๆเลยตะโดซีโฟนแซ่อ่ะมั้ยเต้นเล่นอยู่ดันเนี่ยบ่ใช่ป่ะมะ ถ่ายถ่ายอ่ะถ่าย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 ถ่
ခုပြောတာဗန်ဒီကိစ္စအဖေမဖြစ်ဘူးအဲ့ဒီကဈေးကြီးတယ်ကွာမကျွေးနိုင်ဘူးကွာဖေမင်းကငါတို့ကဗန်ဒီဝယ်ကျွေးခိုင်းတာမဟုတ်ဘူးအဲ့ဒီကစားတဲ့အချစ်ကြောင်အဲ့ဒါကငါတို့ကပြောချင်တာဟုတ်တယ်နာမင်းကိုကြည့်ကြည့်နေရလေအဲလင်းသူ့ရဲ့မျက်လုံးလေးငါတို့ကအလွတ်ဖက်ပြီးသွား
တေးကြတယ်ကောက်မလေးမိတိုက်နေပြီဟုတ်တယ်ဟုတ်တယ်ဖြစ်နေပါဘူးကွာငါတို့အားလုံးတငယ်ချင်းလိုပဲအေးတငယ်ချင်းလိုနဲ့အားလုံးထဲမှာလဲမင်းမပါဘူးဟုတ်တယ်အဲ့ကောက်မလေးကမင်းနဲ့ပတ်သက်လို့သားဘူးနော်ဟုတ်တယ်ငါတို့တဲလင်းဖြူရင်ရောက်တဲ့နေ့ရလေမင်းစာရှင်းပြနေတဲ့အချိန်မှာတဲလင်းဖြူကမင်းကိုကြည့်တဲ့အကြည့်တွေထဲမှာမင်းကိုလေးစားမှုတွေအထင်ကြီးမှုတွေပြီးတော့အဲ့မျက်လုံးထဲမှာမေတ္တာတရားလေးတွေပါနေတယ်အဲ့နိယမင်းကကွန်ပျူတာကိုပဲအာရုံစိုက်နေလို့သူကြည့်နေတဲ့မျက်လုံးငါတို့အားလုံးမြင်နေဟုတ်တယ်ငါတို့ချင်းချင်းလည်းတိုင်နေဆွေးနွေးပြီးသွားပြီလုံးဝထေချာလို့မင်းကိုပြောတာဟုတ်တယ်ကြာမင်းစဉ်းစားနေငါတို့ခက်မှန်းတာသာမှန်လို့ရှိမင်းငါတို့အကြီးပြုစုရမယ်ဟမ်ငါစားပြီလဲစားစားစားပြီစားပြီငါစားရလဲလို့လက်တော့လက်တော့လက်လက်တော့ကွာလာမဟုတ်ပါဘူးအတ िश ူတ िश ူမဟုတ်ဘူးခေါက်ဆွဲလက်တော့ဟာခေါက်ဆွဲတော့လာဟင်းဟာဘာဖြစ်နေလဲဘာဖြစ်ပါဘူးဗျာဖြစ်တော့ဖြစ်တော့အာမတော့ဘူးမတော့ဘူးမတော့ဘူးရတယ်မတော့ဘူးဘာဖြစ်နေလဲသူရောကော်ဖီတောင်းလာတဲ့နေမှာမာလေးစက်ကန်ကြီးမှာရုံးကြီးရရှက်ကိုရှက်ကန်လေဘာဒီပြည့်နေလဲမသိဘူးအင်းနေရာမှာငါသာဆိုရင်လေကော်ဖီတောက်လိုက်ပြီဗျာဟုတ်တယ်ငါလည်းတောက်ချင်တယ်အမှန်တမ်းပြောရင်မင်းလည်းတောက်ချင်တယ်တော့ကျင်းသေးတယ်တိုက်လိုက်ပါငါတောက်ချင်နေတာတောက်ချင်တယ်ပြောရအောင်မင်းလည်းတောက်တောက်တောက်ရမတောက်ဘူးတောက်ရမတောက်ဘူးတောက်ရခွန်းနေခွန်းနေနော်ဟဲ့မင်းတို့အနှက်ကအာအနှက်ကအောင်မင်းကျတ်မမအိုမမကျတ်မမမကျတ်မမဟုတ်ကဲ့ကနတ်ကန်းနေပြီကဲငါတို့အားလုံးသဘောတူထားတဲ့အတိုင်းငါတို့ကကိကိုရွေးလိုက်ပြီးငါတင်နေငါကျေသိဒါပေမဲ့တယောက်ကူညီရမယ်နော်ဟုတ်တယ်ဟာမင်းရလုံးလူတွေတို့တို့ဟမ်ဟိုလေအခုငါတို့အခုလိုမျိုးဝေစုခွဲနေရမကျင်နဲ့လားဟာအဲ့ဒါငါမသိဘူးကွာဟာမဟုတ်အဲ့လိုမဟုတ်လေကွာမင်းကလေဟိုငါတို့ရွေးလိုက်တဲ့လူတွေကိုငါတို့နဲ့သဘောတူတယ်ဟာလေတူတယ်တူတယ်တူတယ်ဟဲ့အဲ့ဒါဆိုရင်မင်းရောမရွေးချင်ဘူးလားဟုတ်တယ်တယောက်ဝေးချင်တော့တာဟဲ့ဟဲ့လေဟဲ့လေနော်တောက်စားရှိတော့တောက်ကိုလို့ကိုလို့နော်ဆွဲမထည့်နိုင်ငါ့ကိုအဲ့လိုလေမဟုတ်ဘူးလေကွာမင်းကလေမနည်းကတင်တန်းမှာတဲလင်းပြူမင်းပုံမှာဆက်ဆံလာရင်မင်းသိတယ်နော်တို့မင်းငါတို့ကျွေးရဖို့ကနီးလာပြီနော်ဟုတ်တယ်ဟုတ်တယ်တင်းလင်းပြူရတယ်ဒီကောင်လေးကျမဘလို့ဖြစ်မှန်းမသိကွာမနေ့ကဆိုလေဟာမုတ်ဒီခွန်ကျွေးကော်ဖီတွေတိုက်ဘေးနောက်တင်းတူထိုင်ဟောကြည့်ရတော်တော်မျက်စိနောက်တယ်နော်နင်ဖြစ်ပါမလားတင်းလင်းပြူတန်းတော့တူအောင်ပြောနိုင်ပါမလားဟဲတို့ချာအလိန်ပေါ်ွားရင်ပြဿနာဖြစ်ကုန်မနော်ငါကတော့စော်ကြီးလည်းမဖြစ်နိုင်မှန်းသိလို့ရှောင်ထားနော်နင်မှနင်တာအဆင်ပြေအောင်လို့အေးပါဟာငါတို့ကဖြူနဲ့ပေါင်းလာတလောက်ကြပြီပဲကျူတော့ငါတို့တူလို့ရမှာပါအရေးကြီးတာကငါတို့ပြောရဖို့ပဲမလားအဲ့တော့ငါတူသားကြည့်မယ်လေဟာဒါလို့မင်းဖုန်းခိုင်ဝင်စေခင်ဗျာဟယ်လိုဟဲ့တို့ငါပါတဲလင်းဖြူပါဟမ်တဲလင်းဖြူဟုတ်လို့လားဟဲ့ငါကဘာတွေမျိုးလုံးကဖြစ်နေရတာလဲဟာအော်မဟုတ်ပါဘူးခငါအံ့ဩတော့လို့ပါဘာမှလိုက်အံ့ဩမနေနဲ့ညို့ငါမေးစရာရှိလို့ဟဲ့မေးလေနေမနေ့ကဘာဖြစ်နေရလဲမနေ့ရလားမနေ့ကငါဘာမှဖြစ်ပါအောင်ခဘာမှဖြစ်မှာနေဘာလို့မဖြစ်ရမှာလဲနေ့မျက်နာကရှက်ကိုရှက်ကန်းနဲ့မရိုးသားတော့ဘူးနော်ဟမ်မင်းထင်းလို့ကမဖြစ်ပါဘူးတကယ်ချင်းတယ်လေပြောလေအ
ไม่ใช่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 ไ
ตอนนี้ตัวเราไปเสียทำไมใจหน่อยชิโนะฮะมาบุรีดูมาเย่ตัวเราลาบูร์ฮะฮ่าฮ่าล่ะไปลาบูร์อะไรจ้าจ้าจ้าโมงงาลีเต้นลิ้นอยู่โมงงาใจเดิมล่ะดีกว่าอย่ามันเนี่ยซอยโมงงาท่าสายเนี่ยลิเต้นลิ้นอยู่ตัวที่อยากลาบูร์ไปฮะเข้าใจไหมเข้าใจไปสั่งยาเลยว่าโมงงาเรามาสาวน่ะสั่งยื้อเต้นลิ้นอยู่เจ๋งอ่ะบุกลิ้นจอนายโมงงาอ๋อไอ้เจ้าโมงงาสนใจเด้ Thank you ซาสิผมไม่แน่ใจว่าทำอะไรกูเวลาไปเดี๋ยวเนาะวันไหนไม่นำมาเลี้ยงหน่อยต้นนกข้าวหลอมมาชอบดีเอาไปด้านซ้ายเลยเนาะไอ้เสียงมึงอะดูยินตรงซาละบ่โอเคโอเคเต้นเล่นอยู่ตัวอู้กันยังไงไม่น่าเด็ดขาดซาวะเลยเนี่ยวันนี้ตัวซาบีเลยตอนจะเต้นเล่นอยู่เมื่อวานเลยดีรู้เลยไปหุบบ้ามเลยกูเอ้กูฟิลิมุนิซากมาพยัญญาปอเออย่าเลยอันนี้อย่าเลยอ่ะชุดเต้นเลยตัวอู้เดี๋ยวเราตะกินเนาะโอเค เดี๋ยวเลยเมื่อไงเนี่ยยันเสื้อสองเลยเสื้ออะไรอ่ะเอ๊ะเอ๊ะเมนูอะไรล่ะล่ะตรุเมนูเราไงยันเช็ดต่อไอ้กว่าผู้สูงอายุเราเอ๊ะสี่เดือนเลยโตโตเลี้ยวปีเยาว์นี่นี่อะไรตรงนี้ผู้กลีดองในมวยเงาเต้นเล่นอยู่ตู้ดอยอยู่เลยอะไรจะทำมาดิมีองค์เขาอันนี้ดีจังไม่จ้าหรอกไม่จ้าหรอกก็พี่เนี่ยมึงจะมีอะไรไหมล่ะไม่จ้าอยู่ซาลาวะโตจีนี่ตีเดียวว่าจ้า ต้องทำอะไรเราไม่เดี๋ยวต้องทำเราไม่รู้เลยว่ามันจะอยู่ในนั้นหรือไอ้แบบนี้ไม่เจอแล้วไม่เจอสิ่งนั้นสักพักเลยเดียวเอ้ยคุณอาลุยสิ่งเดียวที่เชฟพี่อ๋อที่เชฟปุยยี่อ๋อมาสูบินที่โน่นเลยจะรู้สิ่งของเสียเลยก็เลยรอตาวันจีก้ามีนะนี่เลยจะมาเล่นกับวายนะรู้ตัวอ่ะฮะเฮ้ยตีชาลูกเนาะมาสิเนี่ยเฮ้ยตรู งานเต้นนี่ผิวป่ะเต้นนี่ผิวนี่นำมาดูสิเลยประตูมันไม่ใช่ป่ะพี่เราเลยนี่นับปุ๊บไปยังมึงงานยันใจเด้ที่จะน้องไอ้เชมังอ่ะงานซาเจนเนี่ยเขาเลี้ยวหลังเลยใครน้องหรอกงานซาเนาะยกที่จะจีพีจีพีเอ็ดด้วยนี่งานยันเชื่อสุดเนี่ยคุณรู้จักหรอวันตาบ่ายอ่ะงานอะไรบ้างจะนั่นตอนนั้นบ่งานไม่จ่าชีนี่พาลูกงานมึงงานนับปุ๊บไปยังล่ะ ซาดิจินหรอเนี่ยมึงอ่ะใจเด็ดสุดละนี่ถึงงานจริงแล้วก็เปลี่ยนท่าเลยเออเนี่ยใจเด็ดมึงเหรอหาซาเนี่ยใช่ไหมเนี่ยยันตรีอะไรเออเนี่ยลาบุไปละฮึถ้าส่วนเนี่ยมึงงานซาเนี่ยตรีไม่เอาหรอกอ่ะอารมณ์เขาเบาอ่ะอ่าเนี่ยใช่ไหมเนี่ยตรีอย่างเนี่ยตะเกียร์อะไรตะเกียร์เปล่าปะเต้นอยู่ งานเลยงานเลยนี่มึงไม่เสียกูชีนะทำไมมาเลยเนี่ยสิ่งมันสวยงามเนาะมาเมื่องานลาปูเรนี่ถึงอ่ะเนี่ยงอพี่เลยจะสกัดคงอาทิตย์ชาติจริงหรอแต่ทุกเนี่ยฉันชิบูกองทำไมซะอะไรแบบนี้ไปฮะไอ้หลวงอ่ะพาพี่ออกไปไหนมาตีเราเปล่าฮะ นี่มันตีดอกไปไหมเอาพี่วะฮะยันตีจริงหรือเปล่าไอ้ที่เป็นวันตีจริงหรือเปล่าอืมอ้าวขนาดนี้เนี่ยจริงเนี่ยตายไม่แล้วล่ะตัวแต่พอดูมาวะเนี่ยเอ้าเราเลี้ยตีจริงเนี่ยมันแอบแฉงอ่ะแต่นั้นมางาเราอารมณ์ดูทรงเนี่ยเช่นี่เนี่ยเหงาตัวเราไม่ตีงาเพื่อตัวตะคุกลบยาละจ้ะป้า อ๋อไอ้ทำมานี่แน่เหรออาจารย์ตัวเราไว้ไม่จำเลยไอ้เราตัวเราพอเท่าเลยตีอะไรบ่เท่านี้เปล่าเนี่ยเนี่ยเด็กเปล่าเนาะเด็กเปล่าล่ะอ๋อเด็กเปล่าทำไมล่ะไปฮะ
ไปเลยอลุคันนะหมูเนาะแล้วสอนน่ะไปอ่ะยังบ่ล่ะป่ะที่ยกใจพี่บ้านบ่มุล่ะงาบอกว่าตู่บ้านเสียไว้เนี่ยปะบ่ซัวบ้านเสียเนี่ยปะดําบ่วะ พี่รอแป้งหาจ้องหมดงั้นล่ะหอดเลยโอ้ซูกูมึงตรุจิหลบบ่ฮะยอกจ้าตะไซเนี่ยป้าบ่าดอดิก็ไม่มาเลยล่ะป้าเสียจริงหรอป้าเสียจริงดิมาไม่กินเลยโหลนี่เด้นี่มาต้องอย่างเนาะชินนี่จริงเนี่ยดูไปล่ะกูไปจริงน่ะเด้เดียวกูตรุไม่ไปเบี้ยวเนี่ย ไอ้เจ้าล่ะดีปั้นเลี้ยวเวลาได้หัวเตะอั่วกูกูชี้ซื้อไปแล้วเวลาแกอ่ะบ้ามาเนาะเจ้าครูนี่คุณน่ะง่ะบ่รู้เปล่าอ๋อดีปั้นเลี้ยวเตะอั่วกูอ่ะชี้ซื้อไปแล้วเวลาล่ะรู้เปล่าล่ะนี่ไม่ง่ะน่องเนี่ยล่ะอธิเปล่าล่ะอะเตะครูที่มาถ่ายเนี่ยตังเงินจริงนี่สมมุติจะซื้อนี่ เตะอะไรน่าเอาลูกมาข้างในกว่าอ๋อเตะอะเจ้าจันทร์ในดีไซน์หัวถ้าสัวปั้นอะไรเช่นนี้เตะอะไรอย่างชิมจีบเอาเตะไปเด็ดปั้นโอ้ขนาดมาปั้นแบบว่าเนาะดีปั้นลีเนี่ยเตะเนี่ยหน้าจริงใจนะกูมีไม่ประสบไปทางไหนไม่เอาไปไม่เอาไปรู้แม่งคลิปปั้นงาลุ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 
你，你这都没人呢？你，你这都没人呢？你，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 
你那娃哪能讲？我讲那八大大学那娃哪点了？俺屋里老大弟弟也没。俺都哭了嘞，恁老大弟弟要先骗我啥了嘛？哈？俺先骗我嘞，骗啊先的嘞。这个俺可以有了的，恁老大弟弟没买，我说恁老弟弟。俺老没骗我呢哈，他这屋里骗多了，江西吧嘞？好吧的啊，俺都叫嘛，俺都叫嘛。骗我买什么？俺都叫嘛，骗不给嘛。这个娃。 俺俺们那不会走路，我们家家里表姐那天，老么都，俺说俺以前，咋来家呀？哎，你那这老随便不搞那哈的呗哈，不老嘛的呢，身上一点么老的呢，老就老来家了嘞。你那家嘛，这么些路标，俺不哪一扫，俺都骗多少不？ 你弄啊你弄啊妈的，我熬那边我看老爷们，俺妈开着，俺不都到当妈妈嘞。大罗，你困了没吧？到啊！你还晓得么？困也有劲的很，俺俺就老王家。你弄，俺都眼睛一片的多哈，俺看到俺老王困了，不带两片别哈了。你把俺这个闹疯了，闹白了我们几时养老？大罗是业绩你的，大罗啊，上班没事了哈，不要到门来没地了哈。
你那个对那种他这帮人对吧？哎，那对方奶奶哭嘛，着急呀嘛嘞！他妈啥人闹的是吧？都伢推开你那老爹的，没我话，你那哭嘛逼的？对呀，然后找人，这种太孤独了，这种提个你那老的，不要嘛，老那样的都把俺们住。俺们住的样啥样子啊？这多少人光，明天多少人多？没用啦 ，sorry 喏嘛 ，sorry 喏，就没用了，当了嘛。是没用了，包啦。哦，包完了，兄弟也去包了。哦，就当了。当了嘛，你他妈叫谁讲？你不讲我。就倒闭嘛嘞。不弄倒闭嘛嘞，他妈叫谁讲？讲我不做嘛嘞。兄弟，我懒得没用啦。你真没弄啥嘛？那都不是好嘛，喏。什么来喂？你俺生日咋办？带你去。哎呀，哎呀，不喽。没必要啊！没必要，人家那里。
เอ้ยบ้าเอ้ยบ้าไม่แพ้ยอมเนี่ยแหละแพ้มันไม่ยอมหรอกตังเงินจริงๆนี่ชื่อเนี่ยเอาตามาบลาผิดตาบ่เลยชอบยอมเลยเนี่ยไม่อ่ำมาแล้วไม่หนีหรอกตอนนี้เนี่ยแหละเปียวโหเลยจีน่าพุงจอมมาขนาดเปียวไปนี่เนี่ยฮ้อรู้อ่ะไม่ตลอดอู้จอมจอมนายน่ะเว้ยทําไมง่าก็เลยไม่ช่างเสียมรู้หรอกอภิเษกเดี๋ยวมาตั้งตีไปด้วยบ่ๆๆ เอาดีอ่ะเอาดีอ่ะมาเลยไม่นั่งกันนะพี่เด็ดเจตนาบ่ไอ้เจตนาไอ้สาโหอายุทําไมจ้องมั้ยตะนี่มึงเจออย่ามานี่ไปละอ่ำมานี่ไปเฮ้โกไรง่าวินคันนะมา แม่อยู่ตามหมู่อะต้องฉะไปแล้วไอ้เหยปิ่นนี่ไอ้ห่าโดงาอเป็ดเปียวไล่นอกขาดทําเมื่อเลิกแล้วเลิกจริงๆเปิ่ไปแล้วเปียวไปพี่รู้งาเม้นบ่มาเปียวมาสู่มาชื่อแกอ่ะชื่อลงแล้วหลุดขึ้นไปได้ด้วยอะต้องมันนะครับน่าคุ้นเนาะนะจ้าวะงาเลยจ้องจีเลยพี่เอาแกเอาไปอะสุดท้ายไล่ให้ไล่ดอกล่ะ อ๋อเมียสองอะไล่ปู่ไปมั้ยอ๋อพาอู้จองๆลงพุ่งจะมาไม่เน่นแล้วดิเฮ้ๆๆๆเมียเอาตะแกขึ้นแล้วเด้อเนาะอ่ะขึ้นแล้วเหรอวะตะแกเนี่ยขึ้นแล้วงารู้ตะแกเจ้นซะไปได้นี่ตรงว่าเจ้าลาบูจาไม่มั่นเมียมาล่ะไม่มีไม่มีอะไรจะเลยดีญาณีหน้ามามาลาเมียวเฮ้งาเว้ยเมียตรียาเนี่ยดีพยาบาลถั่วล่ะเนเน่ตุยก็ดีเว้ยแกล่ะอะสงเอาเปลี่ยนญาณมั้ยล่ะ แกเมนูต้องยาวงาชื่อมาตะโดจินน่ะเตี่ยวสีลาต้องมาตังเงินจริงงารู้ว่าตังเงินจริงอี้นี่เนาะเมนยังก็မျိုးကြီးมาเลียงบ่ฮู้ตุ๊ดาเนี่ยอายยอกตุนีดาไปอยู่เลยเนาะตังเงินเนาะติดิก้าวบ่เนี่ยคว่ลุเตะป้าตะเกล่ะกูอ่ะบ่ตังเงินจริงตังเงินจริงเมนเต็นแน่ซะอะเดนนี่อ่ะดิอายกูนี่ไปหาเลยอายเจรุนี่ไม่อยากเนาะงาไม่กูนี่ได้เลยไม่สิเนาะนานี่คว่ลุเตะกว่าท่านๆ ตั้งเงินเจ๊บ้าเปล่าเนี่ยเมียวง่าร้องวะคุณเหรอดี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 ด
lu ba. Khun lu ba ha, twa thain twa thain twa. Pin ma lu ba twa. Jae sin ya le. Ti le ma. Ha, ti le ti le ti. Jae sin ho la, ti le, no. Ta kha da le ma le amai me le ko khun lu. Kaung mwin chin ma kaung lu. Twa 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 thain twa.哎妈妈我大爷啊我该找我姑给我给我没爱过还有没看你会被你说呢会被那是阿飞我带你走一遍我不抱别别哦下面下个我们两个听到会被我老公杀到牛头了呢过年的杀到呢我们连阿看那个的变爸比哎呀哥看那个不如把爸妈弄了没有我还是要吃看到的哎呀你这个人哪里都没有听到都是你要不要你好爸比好爸比好爸比他的妈妈被困了好嘛，大哥，你今天到到哪？到福冈了呢，没听呀？对喽，没阿龙的，该困了奶奶呢。哎吧，我叫大哥今天阿龙表哥家不会穿，我进来吧。阿龙来摸我瓜，你们现在进来，从阿龙阿龙这儿踢开的瓜，还有阿龙回来嘛？
မင်းလိုလူတယောက်ကလည်းမရှိလို့မဖြစ်ဘူးလေငါလည်းတဦးစီရောသမီးဆိုတော့အထီးချန်တဲ့ခံစားမှုကိုအယံမုန်းတာကွာအားကြောင့်မလို့တငယ်ချင်းတွေအမြဲတမ်းစီစီလုံးလုံးပြျော်ရွှင်နေမြန်ဖြစ်စေကြအဲ့တော့အဲ့လိုမျိုးဖြစ်အောင်မင်းကခွင့်လွှတ်ပေးနိုင်တဲ့အတွက်မင်းလောကကျေးဇူးတင်တယ်ရှိတ်လိုက်မင်းကလည်းတကယ်ခွင့်လွှတ်တယ်နော်ခွင့်လွှတ်ပါတယ် Thank you ဟုတ်ပြီအဲ့ဆိုတော့လေခွင့်လွှတ်တဲ့စီစဉ်ပြီးပြီအားလည်းတောက်တဲ့စီစဉ်စမယ်အားလုံးပြန်လို့ရပြီဘောင်းလေဘောင်းပြန်ပါမယ်ဘာလို့ရဲ့အဆောင်ငန်းလေးရလဲဒီကောင်ရောက်လာတော့မှပဲပြည့်စုံသွားမှာနော်ဟုတ်ကဲ့သူတို့ငါတို့ခွင့်လွှတ်လိုက်တယ်နော်အေးပါကွာကျွန်တော်ငါ့ကိုခင်လို့မင်လို့စားခဲ့နောက်ခဲ့ကြတာကအပြစ်မပြောချင်ပါဘူးဒါပေမဲ့မင်းတို့ကြောက်ပဲနိုင်ရင်တည်းမှမရှိခဲ့ဘူးလို့ဝိရဏတို့ရှိသွားမှာကွာအဲ့ဝိရဏငါကိုရမ်းလည်းချိန်သွားပြီကွာဒါဆိုရင်မင်းတဲလင်းဖြူကိုရေကြိုက်သွားပြီပေါ့ဟုတ်လားငါတို့ကပြောစီပြက်စီဆိုပြီးနောက်လိုက်တာမင်းရင်ထဲမှာတကယ်ထိခိုက်ခံစားသွားတယ်ဟောတောင်းမှာပါဟာဟာဒီလိုအချိန်မျိုးမှာဒါမျိုးကမပြောသင့်တတိုးအတွက်ပြောသင့်ပြောထိုက်တဲ့စကားကိုငါပြောမယ်လူမျိုးအပြူပဲကွာမင်းကြိုက်ဖွင့်ပြောလိုက်ပေါ့နောက်တစ်ချိန်ဝေးရမယ့်အဖြစ်မျိုးကိုကွာအားထက်ပြီးအဖြစ်မခံနိုင်တော့ဒါတင်းလင်းပြူမျက်နှာလေးကိုပဲချိန်နဲ့တစည်းစည်းကြည့်နေချင်တာဟေးမင်းအဲ့လိုမရေတည်းရဲ့လုံမနေနဲ့ကိုမပြောရင်သူများနောက်ပါသွားလေမင်းကငါတို့ကူညီမယ်ဒီတခါဒုက္ခလုံးဝထပ်မရောက်စေရအောင်ဖြူเนี่ยงาโรเมเสียชื่อเนเน่တော့အရေးကြီးတာဒါစင်ရမေးလိုက်ဟင်ရမေးတို့နဲ့ပတ်သက်ပြီးတော့ပြောင်းလဲသွားတဲ့နေရဲ့စိတ်ကိုသိကျင်တာငါဘာပြောင်းလဲလို့ကဲကိုယ့်ကိုမသိလိုက်ဘူးလားပြီးခဲ့တဲ့ရည်နယ်ကတို့နဲ့ဖြစ်သွားတဲ့ပြဿနာကြောင့်နေစိတ်ဒီနည်းနည်းလေးပြောင်းလဲသွားတယ်မလားပြီးတော့နင်တို့ကိုအရန်ပြန်တွေ့ကျင်တယ်ဟုတ်တယ်မလားဘာလဲအဲ့ဒါပြောင်းလဲတာမှမဟုတ်တာမင်းတို့တွေမတရားကြံတော့ခံလိုက်ရတာသူတို့ကရောက်မှဆိုလို့ပေါ့ကဲအဲ့ဒါကြောင့်ငါပြောပါလေဝေစားနဲ့မဆိုင်ပါဘူးလို့မင်းကလေးတရားရဲ့စိတ်ကမင်းကလေးစိတ်ပါပဲလို့ဟောမောဘာဘာငါပြောတာနမဟုတ်ပါဘူးလေငါပြောချင်တဲ့တဘောကနေရရကြောင်လေးတရားလို့ဝေစားတာလေနေရအတွင်းစိတ်ကမင်းကလေးတရားလို့ပဲနာနာရီတနာနာရီခူးနာရီအဲ့ဒီစိတ်တွေကြီးနေတယ်လို့ငါပြောပြတာသူတို့ကမယုံဘူးလေအဲ့ဒါငါအဲ့လိုမင်းကဒိုးပေါ့စိတ်လှုပ်ရှားသလားဆိုတာကိုငါတို့သိချင်တော့လောင်းထားကြတယ်ဟွန်းနင်တို့လေငါတငယ်ချင်းတွေလှုပ်ပြီးတော့ဦးကြောင်ကြောင်တို့တွေရှောက်တွေးတယ်မိန်းကလေးတယောက်မှာမိန်းကလေးစိတ်ရှိရယ်ဆိုတော့ငါမငင်ဘူးဘာဖြစ်လို့လဲဆိုတော့မိန်းကလေးဖြစ်လာပြီးဆိုတော့ဟိုတနေ့တစ်ချိန်ကျရင် तू ကမိခင်ဖြစ်အောင်มาပဲတိအဲ့တော့မိခင်စိတ်ဆိုတာရှိမှာပဲအေးငါလည်းအဲ့လိုစိတ်မျိုးနဲ့ဦးတိဦးကြောင်နဲ့ခံလိုက်ရတဲ့တို့တနာတယ်ဒါပဲလေငါပြောင်းလဲသွားဆိုတော့ဒါပဲရှိမှာပဲလေကြပြောအဲ့တော့နင်တို့လောင်းထားပြူနိုင်တယ်ပြောငါနိုင်နေတဲ့နဲ့ဟဲ့ငါနိုင်တာငါနိုင်တာငါနိုင်တာ तू စိတ်မလို့ရှားဦးလေမုံငါနိုင်တာသူ့ရဲ့မင်းလေးစိတ်ဆိုတာအမှန်ပဲလေဟာကဲကဲငါပဲဆုံးဖြတ်ပေးတော့မယ်နော်မင်းတို့ညောဆိုသေကြတယ်ပြန်တော့လာဟူးတို့ထံပြန်ရများလာလို့ဘာဆက်တော့နင်တို့ပေါင်းနေရတာဟယ်လိုခေကီလာนี่มาถ้าเกิดอะไรบาลาลงล่ะอืมจริงๆนี่โหลนี่ลักษณะไปเสียสิลูกอ่ะนี่มาเนาะเนี่ยๆน่ะจี้อ่ะจี้เนี่ยบาผิดเนี่ยยูแล้วไม่รู้ตาอูเนี่ยง่าก็บาลักษณะไปหมดฮะตานี่อ่ะง่าไปดาทีโหลจ้ะลิ้นมามากระบยาสันนาเลยทีเนี้ยกระบยาสันนาจี้สิแล้วกูจี้ละดีปั้นนี่อ่ะแล้วกูပြောดาปั้นนี่อ่ะแล้วกูจ้าๆบาเลยเอ้อล่ะนี่ด้วยยีซาซายีซาซาลิ้มมาก่อนสุ
တိဘယ်လာမင်းတွေ့လိုက်လို့ဟာဟုတ်စားဟုတ်ဒီအချက်ဒီငားရဲ့ဆိုင်ထဲကထွက်လာတာအာငါတွေ့လိုက်လို့ဟုတ်တယ်မလားဟုတ်တယ်လေငါခုပဲငားလာတာဘာဒီပါလေဘာငားလာအဆုံးပါပဲဟာဟုတ်လားဟောဟောဘုံဘွားလေးညံ့ညံ့ညားလေးဟိုငါငါငါကြည့်ရတဲ့စကားကြောင့်နင်းပြောပြခြင်းလို့ဟာနင်းကလည်းဟိုလမ်းမကြီးမှာမဟုတ်ပါဘူးရေးမို့တူတူလေးဇလန်းတူတူလေးရဲ့ကဲဟာဆွလိုက်မမြန်ပြောဟာဟောဇလန်းနဲ့ဟာဟိုကောင်လေးကကောင်မလေးပြောစကားလေးအယမ်းလာတာပဲဟုတ်လားဘယ်လိုလားนี่ไงยันฉิดเลยฮะเอ๊ะนี่ง่าวีซ่าสกาเปียวเนี่ยมะล่ะไม่รู้เลยอ่ะลูกทีมล้วนเลยเปิ้ลน่ะทีมล้วนเนี่ยทีมล้วนเนี่ยကြေးသွားမလားလို့ထိုင်မေးနေရတော့လည်းသွားမယ်တဲ့ဟုတ်တယ်နော်ဟုတ်တယ်မိသိနော်အမခေါနေရလာခဲ့စမ်းပြီဟမ်ဘာဖြစ်လဲဘာဖြစ်လဲဘာဖြစ်လဲကြာလာလို့ဟုတ်ဟမ်ဘာဖြစ်ပါဦးလားမဆန်းနားမလဲဆိုလို့အာငါရှင်းပြပေးမယ်ဟုတ်ပါတယ်ကြီးရဲ့မဆန်းနားမလဲသူ့ရှင်းခိုင်းဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်မင်းတို့လုံးဝမှားဘာမင်းတို့လုံးဝမကြည့်တော့မင်းတို့ရေမင်းတို့ပဲသမေနေပဲသောင်းလို့လေ။အိုင်လာမင်းနာတင်းနမတော့ငါပဲသောင်း။ဟော။မဟုတ်လေ။နင်ပဲသောင်းသွားငါလိုက်ပြီမယ်။အဲ့ဒါကိုပြောတာ။နင်ကလည်းဟာစိတ်ကြီးပဲ။သူတို့ရဘာဖြစ်ကုန်လဲ။ဟာအထင်ပြောရမှဆိုရင်တော့ကြိုက်ကုန်ကြပြီထင်တယ်။ဟင်။တစ္ဆပောက်။ငါတယောက်ခဲနေရတော့မုန်းပါတယ်။အဖွဲစီးလိုက်နေချင်ပါတယ်လို့ပြောကြမှာအတွဲနေဖြစ်ကုန်။ငါဘယ်သူနဲ့သွားနေရမလဲ။ငါနဲ့နေဖို့နင်ကငါရှိရလေ။အေးဘောတော်သေးရပါနေရှိသေးလို့။နော်မင်းတို့လည်းတစ်ခါမှားထားမယ်နော်မင်းရီးစားပြန်မထားနဲ့နော်အာမထားပါဘူးမထားဘူးမထားဘူးလောဘမထားဘူးအားလို့တော့ငါတယောက်ကြံရဲလို့မလွယ်ဘူးအကုန်လုံးလိုက်တက်ပြန်ဘူးဘူးမတက်ပါလားနေအနာမှာငါအမြဲတမ်းနေပြီမယ်ဟုတ်ပြီလားပြီးတော့မင်းကဘယ်သားမှလဲပြောကဲနေမှတော့တောက်မယ်ဟဲ့မင်းလို့တက်မယ်ဟာအရက်တော့မတော့ဘူးပြဿနာတက်မယ်ဟာနင်းရလေဟိုကဲနေမှအရက်လည်းမရောက်ပါဘူးဟာငါကော်ဖီတောက်မှစိတ်နေအောင်လို့မင်းလည်းတောက်ရမယ်အေးโอเคโอเคတောက်မယ်တောက်မယ်တတို့ဟာမင်းရလေပိန်းနေလို့ပြောလဲမကြိုက်ဘူးတကယ်တော့ဒီနေ့ပိန်းနာတဲ့ပူပြီးကိုစိုးတယ်တဲ့ထူတာထူတာတော်တော်လေးကိုထူတာအကြီးကိုထူတာဟာမင်းတို့ကမတရားတဲ့ဝိုင်းပြောနေကြပါလားငါဘာလို့လို့လဲအေးဘာမှမလုပ်ခဲ့လို့ပြောတာကွာဟုတ်တယ်တဲလင်းဘူဘက်ကအဲ့လောက်ပြောလာပြီဆိုရင်မင်းအသားလေးဖုံးလိုက်ပါလားငါဘာဖုံးရမှာဟာရှင်းရှင်းလေးကွာငါရည်စားမထားပါဘူးနေ့နာမှာပဲနေချင်တာပါဖြစ်နိုင်လေနေ့နာမှာပဲတစ်လုံးခေါ်ထားလိုက်ပါလားလို့ပြောလိုက်ပြီးပြီကွာเฮียคุณยีสว่าอยู่ด้านมาย่าเนาะติมาเมี้ยนๆหมัดตาเนาะเมนูอารมณ์อ่ะยีซ่าฉิได้แม้เมนูไม่ติดในสกาตะคูงาทีนี้เปียวมั้ยเตยอันนี้ที่หมัดตาเนาะอ๋อโอเคก็บาเลยสว่าอัจฉิสว่าป่วยแล่นลงผ่าคินย่าได้อ묘ซาไม่ถูกกว่าเอ้อล่ะเว้ยเตยอันนี้ที่หมัดตาติโลเปียวจ้ะโอ๊ยล่ะก้องไหลล่ะOkay, yeah, well.
单人票。你妈，看哪里了？给我变了给你了，看哪里？单人票。单人，单人票，看哪里不？走走，哪里没家就妹妹哪里没家。妈不嘛，这样嘛单人怎么写哈？是吧？啊，先别别。没干嘛了，没多少钱，没得也干。要了，一张差不多。我差不多啊，但俺一张不，喏，我啥拿不来了，先别吧，就俺啥先别。你等下那妹妹呢？来车坐了，妹妹有东西，别没急，好不？没吧？没路养了哈，我家那个听歌长嘛。天来么了，面来么了，满来我面个了，哈，咋新的呀？刚就三年呗。啊，老弟讲啊，这里没谈过。哎，这里谈没嘞？没嘞呀。啊，那我们忙活，搞一万的呀。啊，你那么难，那是也不要呢。你干嘛来教你要不要呢？教忙活啊，俺不路不要。路不要没有。给给给，你们有哪屋？俺爸妈比你们要钱。大妹。阿婆嘛，阿杜嘛，你恁那肯定没背过嘛。阿丽，阿爹嘛，阿来办的嘛啦。妈嘞，你们包，你们阿背过的肯定得苦，阿背到嘛偏嘛苦。阿年底要才转咯，阿弟的年底。我笑彪没啦，哼，阿米娃咯，阿杨咯，你笑累呢嘛啦。你听到了么好呀，我带恁去哎，对嘛，阿谢谢买彪没，喏。你等下问的苦了嘛？是也白忙去了嘛？我谁问啥话？哼，不让说的。等下阿爹生你干你，你嘛忙来了，你来孝敬你，俺们都有娘满的。娘了了就要看你们了。在那边，俺在那边让你熬养鸡么？是的啦，对吧？俺这爸妈就要看啥，叫么是？俺再嘛忙去了，得要提呗，是不的？俺奶奶。对喽。好的。阿姑表的是家里阿龙啊，阿杜表干嘛的嘛包？阿杜妈尿杯啊，很好。阿爷他妈细腻，家的空啊，阿七一点都堵了不脱嘛。你说嘛？你阿那算干嘛？看哪里找？看哪里找？喏，没弄好，对比了嘛，清楚完了。俺一直搞兄弟的表来没结束，对啊，你看没结束？哈，没一直搞，这里没长尾巴，弄哪个没来把那条路，把表没拉过。哎，俺那高门里啊里，下边了，木多啦，木多啦，对啊，木啦，木啦，木啦，你那嘛，你那嘛，木啦，你那。这些表都没得了，俺那把把把歪。把歪表，走路。明表来是搞，搞完你也自己断了。哎，这过不干的，过表来是搞，地皮不留人哦。明天我来嘛，我讲地了嘞。我一直搞我，都对，我用的嘛，谁拿他了？哈哈，搞你哇，我那么有路子。哎，这皮面面长来着，皮面长的嘛，咩嘞？不是嘛？哎呦，你碰上鸡啊？哪路家来的呢？妹妹有那对嘞，好点嘛？家嘛不，你那独家都那么新的了。哈，阿叔，都你有得开会表来不？嘿，哎，俺都讲好了，都阿独表来听嘞。好的，你忙我嘞，都不要不要毛不嘞。嘿，我你阿独表来，你把表表来嘞。嘿，拆迁批别木啦嘿，你咋没独表给嘛不？好点啦。嘿，这边的嘞，把我阿独来表看，有嘞呗。现在我们现在我们都表演了太累呗，大白表演去啊！嗯，那罗毛不啊？我爸妈娘家里表个路都看我们表姑的这个有啊，家里呀罗，谁家嘛都没有表，现在嘛那都统统没有表的，他们俺都拿呢，明天拖到我们俺身上了。哎，让俺爸他变变没？
哎呀，你都没把他比心空的呀？他如果没说话，都是你的波涛，真在的，我都阿龙对你了呗。好点哈，啥人不对呢？喏，我都的阿龙在当保镖了的。嗯，他们你老早没想到过哈？嗯，哎，没想过。我，俺老给三妹儿生那没孙，而且你这么多了他。妈妈的家教还是得好，哎，你弄对吧？在哪里？在哪里吧？你打电话吧。谁说的？俺那说的，俺今天路费，俺把表妹跟下来。那时候你看我谁说的呀？不，俺没见到，不知道怎么样的啊。但没俺表哥的是干的空。偏要对嘛，所以才讲你个表皮也是呢。在那咯，你进来哦，我不如别倒霉呀，倒霉呀，倒霉。俺们也是没做啥嘛，俺父母单位开，还有开的呀，没有开，还有就是在，俺没有干嘛，这些都是不好。他们，俺奶奶那边的金山就偏的。哎，老师，你那么忙呢？我表来的是干的工作，俺老弟皮糖是呢，当然来哈。但凭俺不讲呢，你是干的苦，我表妹你来过，这边看来没洗澡了吧？那我拿来一杯吧。我是得先陪妈你的路哎，你来拄拄来陪妈吧。老罗子，你看我爸妈没完呢了，爸妈来么表完呢了，我娘又找妈妈嘞，他多不要钱了。
มองนี่เถอะคุณหาเราลาล่ะเอ๊ะเซซกาเปียวไปกาแฟตักผู้เราไม่เข้าหรอกฮะเนนูมาเปียวเสียสกาไอ้ปาลาเนี่ยมีเนี่ยดูดิเอไปตื้อแล้วโดเจ้าแม่บ่ฮะยินอ่ะอูเจ้าหยังบ่อ่ะนี่กูสวยยูตะไบสวยบ่อยังต่อเมฮะดินี่ไปเอาไปไปขึ้นเนี่ยงาตู้โจชิชินเนี่ยลั่นท่าเลยสวยนี่ท่าไม่รอเนนูก็ไม่เมียเสียจริงอ่ะไอ้เหลวๆลงสวยเนี่ยงาลงเลยไม่หลุดอ่ะ ทำไมงาตู้เนี่ยตัวอะไรได้มางาเปล่าอะไรได้สกายอ่ะตู้ตัวสบายสบายพิชเชนเลยพิชตามเลยทำไมอะไรอย่างงาเสียดายสิ่งใดมางาเปล่าอะไรเลยตู้ไม่เปล่าเลยฮะงารู้เลยอารมณ์ยูเชนเลยดิดีกว่าหรอฮะงาจังตู้เสียมเสียใจจริงอ่ะตู้เสียสกายอยู่แล้วงาสิ่งใดมันล่ะเนี่ยงาเสียสกายแล้วตู้เปลี่ยนมาเปล่าเนี่ยฮะ ไอ้กิสาวเนี่ยโน้ตอ่ะเนี่ยจะเซ็นเซ็นเนี่ยกองปูชุบกองเลยไหมเอองาตัวเนี่ยสกาตีชาเปียวมาผิดต่อไหมฮัลโหลกูไปเตลิ่งเสียเปียละอ่ะนี่จะเป็นงานไปเฮาเจ้งารู้กาแฟอ่ะกองเต่าเนี่ยข้าลูกฮะข้าเลยตาเปียวตู่เบ็ดโอลงกองเต่าตัดไปเนาะอีว่างารู้ตะลิ่งกองสบายเลยอาจารย์จะรู้ไม่รู้เจ้าเล่นผิวอ่ะนี่แหละเฮียเอาเจ้สกาตัวจริงเลยเฮาเจ้มันนับเพียงมันนับโกตัวนั้นจริงแท้ซอบีนี่เดียวใช้ช่างตัวนี่เช่น
ဒီနေ့ကျွန်တော်တို့ရဲ့ရှောက်တွေးတယ်။ညမောင်နော်ညနေနာကြည့်ရပြီဒီကြီးနဲ့ဘာဖြစ်နေလဲ။ငါတို့ဝမ်းသာစရာပဲဖြစ်ပါစေလို့နင်တို့အားလုံးဆုတောင်းပေးကြပါ။ Thank you.
့ပြောမယ့်စကားတွေတော့ပါလာမှာပေါ့နော်ဒါမဲ့ကျေးဇူးပြုပြီးငါပြောချင်တဲ့စကားတွေကိုအရင်နားထောင်ပေးပါငါဘဝအခြေအနေကိုလည်းနင်းသိပါတယ်ငါတော့မချမ်းသာပါဘူးနင်တို့အစ်စ်နဲ့ရှေ့မယ်ဆိုရင်ဝေးကြီးပါဒါမဲ့ငါဘက်ကလည်းနင့်ကိုမချစ်မိအောင်ဘလို့မှနေလို့မရခဲ့ဘူးအဲ့ဒါကြောင့်ငါရင်ထဲမှာရှိတဲ့ဆန္ဒတစ်ခုကိုနင့်ကိုပြောပြမိတာပါဒီလိုစကားမျိုးပြောတာလည်းငါနင့်ကိုတကယ်တာဝန်ယူနိုင်လို့ပြောတာပါနင်တို့ရဲ့အခြေအနေယူတော့မမီနိုင်ဘူးပါဒါမဲ့ငါတို့ရဲ့အခြေအနေငါခုငါအားနေနင့်ကိုမျက်နှာမငယ်ရအောင်လူတန်းစီနေနိုင်အောင်အင်တဆောင်မီးတစ်ဖြောင်းနဲ့မထားနိုင်ပါလေဟာပြီးတော့ငါတို့နှစ်ယောက်စလုံးဟာဘဝတစ်ခုကိုရင်ဆိုင်ဖြည့်ရှင်းနိုင်တယ်အသက်ပညာရည်တင်ထားတာပဲဟာအဲ့တော့ငါတို့နှစ်ယောက်ပေါင်းပြီးဘဝတစ်ခုကိုရင်ဆိုင်ဖြည့်ရှင်းခြင်းနဲ့စိတ်ကူးလေးငါမှရှိနေပြီဟာ။နေပါပြောချင်တယ်လေ။ပြောချင်ရှိတယ်ပြောနော်။ငါနားထောင်ပေးနေတယ်။ငါမှနင်းနဲ့ပတ်သက်ပြီးတော့စိတ်ကူးတာတွေ၊ရည်မှန်းချက်တွေအများကြီးရှိတယ်။ဒါမဲ့နင်ငါ့ကိုတွေ့ချင်တဲ့အချိန်နင်းစီရစကားတွေကိုလည်းငါနားထောင်ချင်တယ်။တို့နင်ငါ့ကိုချစ်ခဲ့တာမှားတယ်လို့ငါမပြောချင်ဘူးဒါလွတ်လပ်တဲ့သူတွေရဲ့အခွင့်အရေးပဲလေငါနဲ့ပတ်သက်ပြီးတော့နင့်စီမှာရှိနေတဲ့ညှောလင်းချက်တွေရှီမန်းချက်တွေစိတ်ကူးတွေအဲ့ဒါတွေအားလုံးငါရှုံပါတယ်အခုနင်ပြောခဲ့တဲ့စကားတွေအားလုံးလည်းငါလက်ခံပေးလို့ရတယ်ဒါမဲ့ငါဘဝမှာလဲရှီမန်းချက်တွေမြုံလင်းချက်တွေပြီးတော့လွတ်လပ်ခွင့်မရှိတာရာအများကြီးပဲဟာအဲ့ဒါတွေကိုငါတိခွင့်ရနိုင်မလားအဲ့ဒါမျိုးကိုတိရတော့မလားငါမိဘတွေကနိုင်ငံညားမှာအလုပ်လုပ်ပြီးပုံမှန်ပဲနေနေကြတယ်ဆိုတာလည်းသိထားတယ်နော်ငါဘဝမှာလွတ်လပ်ခွင့်မရှိဘူးဆိုတော့အဓိကချက်ကအဲ့ဒါပဲဟာငါ့ကိုဒီမှာထားခဲ့တာခဏသဘောမျိုးပဲငါမိဘတွေကသူတို့နဲ့အလုပ်တူတူတွဲလုပ်ဖို့အတွက်ငါ့ကိုဒီမှာလိုအပ်တဲ့ပညာတွေသင်တန်းတွေကိုတက်ခိုင်းထားခဲ့တာအခုငါတက်နေတဲ့သင်တန်းဟာငါအတွက်လိုအပ်တဲ့နောက်ဆုံးသင်တန်းပဲဒီသင်တန်းကလည်းမကြခင်ပြီးရောမယ်ဆိုတာကိုသိရနော်ဟာအဲ့ဒါဆိုရင်ဒီသင်တန်းပြီးတာနဲ့နေမိပါရည်စုလိုက်သွားတော့မှာပေါ့ဟုတ်တယ်ကနေမှလည်းပြောရမယ်ဆိုရင်ဘာဒီကိုလာဖြစ်ခဲ့ရင်တော့အလေသဘောမျိုးပဲဖြစ်တော့မှာဟာငါမိဘတွေရဲ့ဆန္ဒအရငါအလုပ်တွေလုပ်ပြီးဟိုမှာပဲနေရတော့မှာအဲ့တော့သတို့ရဲ့မနဲ့အမြင်တာမဟုတ်ဘူးမောင်းသွားတာလည်းမဟုတ်ဘူးနော်ဘာလို့လဲဟုတ်ကဘလို့မဖြစ်နိုင်ဘူးဆိုတာဒီသဘောပေါက်တယ်မလားဟောတက်မယ်ကတော့နားလည်ပြီးခွင့်လွတ်ပေးပါဟာတက
kaya suwele. Nengau cedeh lu sabio re negeria. Adi sekarang biobi. Pipi tada nganyeng layama. Ngalum menyegera. Ngat mare suwe. Ngani utama mare ha. Pirole. Ainiya. Ngabu ama. Yak cari dia kah. Ngau tekan ama mbiok re sekau. Ngat cari aro. Ngasai ngat. Tenjo bu. Yang kah doa ha. Pasang ngan ngap ama mbiok je kera. Biro. Ngani ngap cepi tata biok le buta. เองอ่ะบ่มาเอลูกยูน่าทาเลยสิบ่มาตีเลยอ่ะเจตุติมาเลยฮะตะเกียบเปล่าบ่เนี่ยถ้ามาหมาอูเปล่าเพิ่นน่ะมาเกยล่ะรักสึกกู ก็อะไรที่ลูมันไล่ตีมาลูเลยไปหอบมาเลยไปเลยลูสุราแต่มาชีตลอดชิคุยชีจาบาร์เลยแต่แม่นี่ตะเกียบชิคเกล้างามหอบไปแต่เช้าในเลี้ยเดียวกันนี่น้องนี่เอาเตยเปล่าเสียเข้ามา ไม่หามีกเลียดเดียวด้วยอากูได้เดียวจ่ายเดียวบ้าช่วยข้าจะมองนิสัยดีจะสิเอาเราทิ้งได้ไม่ว่าตัวเนี้ยจีว่าจะไม่ต้องคุกคุกพี่มาตัวให้เจอไม่ยิ่งชั่วตาบีแต่บูจีเอชิดเชนได้ยัง ต้องมีตัวเนี่ยมาดูตั้งยังเจ้าเดียวบ่มาเลยงามมีอะไรสิวไล่ตัวกูด้วยใช่ไหมลูกเราค่ะอ๋อว่าชีนี่เนี่ยใช่ไหมมามาดูตั้งยังเจ้าอุศไลกูไอ้เจ้าลูกเลี้ยบเปรี้ยวๆชุ่มๆชีนี่อะเว้ยมาไม่เจ้าเนี่ยฮะอ๋อ มาเดี๋ยวนี้อาซาบีรู้มาซาตันมาแล้วตัวฮะเอาเด็กไปดูมาซาตันมาแล้วพูดนี่ก็โอเวอร์บ้าฮะมาตั้งยังเจนี่ตัวเสียเนี่ยตัว ยอดยอดชื่อแม่ชีนี่จ้าวาสิฮะไปเทมาไม่เล็บป่าวาสิอาสุดดังไปไหวอาตัวเราไม่นะ
妈，我得去得要家得要洗个布来收来耶。妈，得去下来等眼睛里洗个布来收来耶。妈不啊妈，白你呀白钱没要要，白多妈，没得买妈妈好多包。